ချိန်ပေးပြီးတော့တက်ရောက်လာကြတဲ့ဘဘတို့ဒေါ်တော်တို့အကိုကြီးအမကြီးတွေအားလုံးကိုကျေးဇူးတင်ပါတယ်ဒီနေ့ဟိုပြောရတဲ့ရွယ်ချက်ကလေးကတော့ဒီစီကြိုသွေးကြုံတန်းပတ်သက်ပြီးတော့မှဟိုကိုမတိသေးတာတွေတိသွားအောင်နောက်တစ်ခုကအခုငါကုနေရကြာပြီးထိမ့်သိမ့်မှုအားမကောင်းသေးဘူးတိတ်မကောင်းသေးဘူးဘာလေးလိုနေရလဲဒါလေးပြီးသွားလို့ရှင်ကို့အတွက်တခုခုကောင်းတာလေးကြံမယ်လို့ရည်ရွယ်ချက်နဲ့ဆရာမပြောခြင်းဖြစ်ပါတယ်ပြီးတော့ဟိုနေ့စဉ်ဒီကြုံတွေ့နေတဲ့အချိန်မှာကျတော့ပြောဖို့နည်းနည်းအချိန်နှဲတယ်အဲ့တော့အခုဒါတက်တက်တီးတန့်ခေါ်ပြီးတော့မှဟိုရှင်းပြပြောပြဆွေးနွေးပြီးတော့မှဒီဒေါ်တော်တို့ဘဘတို့ဘက်ကမေးချင်တာရှင်လဲမေးလို့ရတယ်ဆွေးနွေးလို့ရတယ်နော်စီဂျိုသွေးဂျိုယောဂဆိုတာပါလဲပေါ့နော်စီဂျိုသွေးဂျိုယောဂဆိုတာဒီသွေးတွင်းထဲမှာဒါကတော့အလုံးသိပြီးသားပဲတခြားဓာတ်ဂလူးကို့စ်လို့ခေါ်တဲ့တခြားဓာတ်များပြားနေတဲ့နာတာရှည်ယောဂတစ်ခုဖြစ်ပါတယ်။ဟိုကို့သွေးထဲမှာစီဂျိုအချိုဓာတ်တွေများလာတယ်အဲ့ဒါကိုစီဂျိုသွေးဂျိုလို့ခေါ်လိုက်တယ်။စီဂျိုသွေးဂျိုအဲ့တော့ဒါဆိုရင်စီဂျိုသွေးဂျိုကအမျိုးအစားဘယ်နှမျိုးရှိရလဲ။စီဂျိုသွေးဂျိုကအမျိုးအစားကိုအကြမ်းမြင့်၄မျိုးခွဲထားတယ်။၄မျိုး။၄မျိုးဆိုတော့ဘာတွေလဲပေါ့နော်။အဲ့ဒါတွေကတော့အမျိုးအစား၁စီဂျိုသွေးဂျိုယောဂရှိတယ်။မျိုးစား၂စီဂျိုသွေးဂျိုယောဂရှိတယ်။နောက်တစ်ခုကကိုဝန်ဆောင်စီဂျိုဆိုတာရှိတယ်။ပြီးတော့အခြားစီဂျိုသွေးဂျိုအမျိုးအစားတွေရှိတယ်။အဲ့တော့ကိုရီးယားဘယ်ထဲမှာပါတယ်လို့ထင်လဲ။မျိုးစား၁လားမျိုးစား၂လား။မျိုးစား၁ကိုပြန်ရှင်းပြလို့ရှိရင်မျိုးစား၁ဟာအင်ဆူလင်ထုတ်ပေးတဲ့ cell တွေပျက်စီးရတဲ့ကြောင့်မလို့အင်ဆူလင်လုံးဝမရှိလို့အရန်နဲနေလို့ဖြစ်တဲ့စီဂျိုယောဂအဲ့ဒါလေးတွေကကြတော့အသက်ငယ်ငယ်လေးတွေမှာဖြစ်တယ်။ညာသွားဖြင့်ဆယ်နှစ်အောက်ကစဖြစ်တယ်ပေါ့။အသက်ငယ်ငယ်လေးတွေမှာစဖြစ်တဲ့ဒီသူတို့ pancreas လို့ခေါ်တဲ့ insulin ထုတ်တဲ့နေရာနေပြောမှာ insulin ကိုကောင်းကောင်းမထုတ်နိုင်လို့ဖြစ်တာပေါ့နော်။အဲ့ဒါမျိုးစား၁ကလေးလေးတွေမှာဖြစ်တယ်။မျိုးစား၂ကကြတော့ insulin ကတော့အရင်တုန်းကရှိတယ်။ထုတ်လို့မှုကနည်းနည်းလာပြောမှာရှိနေတဲ့ insulin ကလည်းအလုတ်လုတ်အားနည်းလာတယ်။အလုတ်လုတ်တာမကောင်းတော့ဘူး။ပြီးတော့ထုတ်လို့မှုလည်းနည်းလာတယ်။အဲ့ဒါတွေကအမျိုးအစားနှစ်အဲ့တော့များသွားဖြင့်အသက်ကြီးပိုင်းမှာဖြစ်တယ်40 45နောက်ပိုင်းမှာဖြစ်တယ်အဲ့တော့ဒီမှာထိုင်နေကြတဲ့သူတော်တော်များများမှာဖြစ်တဲ့ဟာဘာဖြစ်မလဲဆိုတော့မျိုးအစားနှစ်ပေါ့နော်မျိုးအစားနှစ်နောက်တစ်ခုကကိုဝန်ဆောင်စီဂျိုရှိမယ်အခြားစီဂျိုသွေးဂျိုအမျိုးအစားတွေဆိုပြီးတော့ရှိတယ်ကဲဒါဆိုရင်အင်ဆူလင်ဆိုတာကြားဘူးလေနော်အင်ဆူလင်ဆိုတာဘာလဲဆိုတော့အင်ဆူလင်ဆိုတာဘယ်မှာကြားဘူးလဲထိုးစေးအနေနဲ့ကြားဘူးတာပေါ့တကယ်တမ်းအဲ့ထိုးစေးဆိုတာဘာလဲဆိုတော့ကိုယ်ခန္ဓာကိုယ်တွေကအင်ဆူလင်နဲ့တူအောင်လုပ်ထားတာပဲခန္ဓာကိုယ်ကအင်ဆူလင်ဟော်မုန်းဆိုတာထွက်တယ်ပန်ဂရီယပ်လို့ခေါ်တဲ့မုန်းချိုအိတ်ကနေပြီးတော့ဟော်မုန်းတစ်မျိုးထွက်ပါတယ်အဲ့ဒီအင်ဆူလင်ကနော်အင်ဆူလင်ဟာပန်ဂရီယပ်ကထွက်တဲ့ဟော်မုန်းတစ်မျိုးဖြစ်တယ်ခန္ဓာကိုယ်ကတခြားဓာတ်ဆိုဆရာမတို့အစားတွေစားလိုက်ပြီဆိုလို့ရှိရင်ဂလူးကို့စ်လို့ခေါ်တဲ့တခြားဓာတ်တွေအချိုဓာတ်တွေကတက်လာတယ်အဲ့ဒီအချိုဓာတ်ကဒီတိုင်းထားနေလို့ရှိရင်သွေးထဲမှာအရန်များနေမှာအဲ့ဒီအချိုဓာတ်ကိုဆရာမတို့ကခွန်အားအဖြစ်သုံးနိုင်မှလူတယောက်ရဲ့နေတူတူကလုပ်ငန်းဆောင်တာတွေကိုအင်အားကြီးနဲ့လုပ်နိုင်မှာအဲ့တော့အဲ့လိုမျိုးခွန်အားအဖြစ်အသုံးချဖို့ပြောင်းပေးနိုင်ဖို့အင်ဆူလင်ကမရှိမဖြစ်လိုအပ်တယ်။ဒါကြောင့်မလို့အင်ဆူလင်နည်းသွားရင်အဲ့ဒီအလုံးမလုံးတော့ဘူးမလုံးတော့ဒီကိုယ့်ရဲ့စားလိုက်တဲ့အာဟာရတွေကခွန်အားမဖြစ်ဘဲနဲ့သွေးထဲမှာပဲများနေမှာအဲ့ချိန်ကျရင်သွေးကြိုစီးကြိုဆိုတာဖြစ်လာတယ်။နော်အဲ့တော့ဒါအင်ဆူလင်ဆိုတာသိပြီနော်အင်ဆူလင်ဆိုတာဘာလဲဆိုတာသိပြီအဲ့တော့ဒေါ်တော်တို့မှာဖြစ်နေတဲ့ဟာဘာလဲဆိုတော့အင်ဆူလင်ဒီကောင်းကောင်းအလုံးမလုံးတာနောက်တစ်ခုကထုတ်လုံးမှုနည်းလာတာအဲ့ဒါကြောင့်မလို့အမျိုးအစားနှစ်စီဂျိုသွေးဂျိုဖြစ်လာတယ်ဒါဆိုရင်ဒါပုံမှန်ပေါ့စီဂျိုမရှိတဲ့သူတွေမှာခန္ဓာကိုယ်တည်းကထုတ်လုံးတဲ့အင်ဆူလင်နဲ့တခြားဓာတ်ကမျှခြေသဘာဝမှာရှိရယ်ညီမျှနေသူတို့နှစ်ခုအလုံးလုံးတာညီမျှနေဒီအားကြောင့်ဘလို့ဖြစ်သွားလဲဆိုတော့ဒါစီဂျိုပေါ့နော်စီဂျိုသမားတွေမှာအင်ဆူလင်လေးကထုတ်လုံးမှုပဲဖြစ်သွားလဲနည်းသွားတယ်တခြားဓာတ်ကကိုစားတဲ့ဟာများလာတယ်အဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့ခန္ဓာကိုယ်ထဲမှာအချိုဓာတ်တွေများလာပြီးတော့စီဂျိုသွေးဂျိုဖြစ်တယ်ဒါဆိုရင်ကိုတွေကဘာလို့အမျိုးအစားနဲ့စီဂျိုသွေးဂျိုဖြစ်တယ်လဲလို့စဉ်းစားကြည့်သေးလားငါကြာမှာဘာလို့ဖြစ်ရလဲလို့စဉ်းစားကြည့်ပြစ်လားစဉ်းစားဘာကြောင့်ဖြစ်လဲဆိုရင်ဒီလိုအချက်တွေရှိရတယ်တဲ့အသက်40ကျော်ရင်စီဂျိုသွေးဂျိုဖြစ်ဖို့ဖြစ်နိုင်ခြေများလာပါပြီတဲ့နော်အသက်40ကျော်ရင်ဒီကအသက်40ကျော်ကြပြီလားတိတ်တော့မထင်ရပါဘူးနောက်တစ်ခုကစီဂျိုသွေးဂျိုယောဂမျိုးရိုးရှိသူများမျိုးရိုးရှိရတဲ့သူတွေဒါဆိုရင်ဒီထဲမှာမျိုးရှိတဲ့သူတွေလည်းပါကောင်းပါမယ်မျိုးရိုးဆိုတာကတော့အဖေအမေနဲ့ညီကောင်မောင်မအရင်းနေပေါ့နော်နောက်တစ်ခုက
ကိုလေးချိန်များလွန်သူများအဝလွန်သူများဆိုရင်လည်းစီချိုသွေးချိုဖြစ်နိုင်ပါတယ်။နောက်ကိုကာရလှုပ်ရှားမှုနည်းပါးခြင်းနဲ့ကိုရဲ့နေတူတူပါလုပ်ငန်းဆောင်တာတွေကိုစဉ်းစားကြည့်လိုက်ရင်အများရမဲ့ထိုင်နေတဲ့အချိန်ပဲများနေတယ်။စားတာများတယ်လိုအပ်သည့်ထက်ပုံပုံစားတော့ခြင်းစားပဲစားနေပြီးတော့လှုပ်ရှားမှုနည်းတယ်ဆိုလို့ရှိရင်လုံးမလုံးတော့ဘူးဆိုလို့ရှိရင်စားလိုက်တဲ့အချိုဓာတ်တွေကခွန်အားအဖြစ်မပြောင်းတော့ဘဲနဲ့သူ့ပုံနေမှာပေါ့ပုံနေမှာအဲ့ခါကျရင်စီချိုသွေးချိုဖြစ်လာမယ်ကိုလေးချိန်များလွန်းခြင်းအထူးသဖြင့်ဗိုက်ရွှဲခြင်းပေါ့ဝမ်းနှင်းအစီများလွန်းခြင်းဒါတွေဟာစီချိုသွေးချိုဖြစ်ဖို့အချက်တွေပေါ့နောက်ယခင်ကကိုဝင်ဆောင်တဲ့အချိန်မှာစီချိုသွေးချိုယောဂါဖြစ်ဖူးခြင်းလေနော်ကိုဝင်ဆောင်လေးတွေအဲ့တော့ဟိုကို့မျိုးနှမ်းမှာပဲဖြစ်ဖြစ်ကိုဝင်ဆောင်နေတဲ့အချိန်မှာစီချိုသွေးချိုရှိလို့ရှိရင်သူတို့ကနောက်တစ်ချိန်မှာအမျိုးအစားနှစ်စီချိုသွေးချိုဖြစ်လာဖို့ chance များတယ်ဖြစ်လာဖို့ risk ကများတယ်ဒါကြောင့်မလို့ကိုယ်တိုင်လက်စမ်းကြည့်တော့ကိုကလေးမွေးတုံးကရောစီချိုသွေးချိုရှိဘူးသလားရှိဘူးသလားဆိုတာတချို့ကတော့ရှိတာကိုသတိထားမိခြင်းလဲသတိထားမိခဲ့မယ်တချို့ကလုံးဝမရှိခဲ့တာလဲဖြစ်နိုင်တယ်နော်နောက်တစ်ခုကအလွယ်တကူစက်ဆင်းများသုံးဆွဲခြင်းနဲ့စက်ဆင်းများသုံးဆွဲခြင်းဒါမျိုးကတော့အတွေ့အကြုံများမယ်လို့ဆရာမယူဆတယ်စက်ဆင်းတွေသုံးလာတဲ့ခါကျတော့ပရနီဆိုလုံးတို့ဒက်ဆာမီတာဆုံးလို့ခေါ်တဲ့ဆေးတွေကိုသုံးဆွဲနေတဲ့သူတွေကစီချိုစစ်တင်တယ်ရက်ရှည်ပေါ့နော်လာရှည်နှစ်ရှည်သုံးနေလို့ရှိရင်ငါမှစီချိုရှိနေပြီလားဆိုတာကိုစစ်ကြည့်တယ်နဲ့အဲ့လိုမျိုးဆေးတွေကိုဘလို့အချိန်တွေမျိုးမှာတောက်ဖြစ်ကြတယ်လဲဆိုရင်လက်ဆရာဝန်ညွှန်ကြားချက်ကြောင့်မလို့လဲတောက်ဖြစ်တယ်ဘလို့ယောဂါတွေတွေလဲဆိုရင်လေးပန်းနာရှိတဲ့သူတွေနောက်တစ်ခုကရင်ကျက်ပန်းနာရှိတဲ့သူတွေအရေပြားရားနာရှိလို့အရားပြေအောင်လို့ဒါလေးတွေလဲပေးရတဲ့ခါမျိုးရှိတယ်ဒီခါလေးကျတော့ဆရာဝန်ကတော့ဒီကုသတဲ့အချိန်မှာပေးလိုက်တယ်ဒါပေမဲ့ကိုရီးယားအဲသူ့စီကိုရက်ချင်းကိုပြန်မသွားပြဘူးပြန်မသွားပြပဲနဲ့ရားတိုင်းဒီဟာကိုခဏခဏထုတ်တောက်မယ်နော်ဝယ်တောက်ရင်တောက်မယ်ဒါမှမဟုတ်ရှင်ဆက်တောက်ရင်တောက်နေမယ်သူကရက်တင်တဲ့အချိန်မှာရက်ဖို့နောက်တစ်ချိန်ပြန်ချိန်ပါလိမ့်မယ်ဒါပေမဲ့ကိုရီးယားကျတော့မသွားပြတော့ပဲနဲ့ကို့ဖောက်ကိုရားတိုင်းပြန်ဝယ်တောက်နေရဆိုလို့ရှင်လရှည်သွားရင်နှစ်ရှည်သွားရင်အဲ့ချိန်ကျရင်ဘာဖြစ်သွားမလဲဆိုရင်စီးချိုဖြစ်လာနိုင်နောက်တစ်ခုကကိုဗစ်ပေါ့ကိုဗစ်မှာဆရာဝန်တွေဒဇာမီတာဆုံးထိုးရတာသိရနော်အကြောင်းမလို့အခုနောက်ပိုင်းဘာသတိထားမိလဲကျမအရင်တော့စီချိုမရှိဘူးကိုဗစ်ဖြစ်ပြီးတဲ့နောက်ပိုင်းကျမှစီချိုရှိလာတယ်လို့ပြောရသေးရှိတယ်။အဲ့တော့အချက်ကတော့စဉ်းစားစရာဘာလဲဆိုတော့ကိုဗစ်ကိုယ်တိုင်းကစီချိုဖြစ်နိုင်ခြေရှိတယ်။အာနံပါတ်၁ချက်နံပါတ်၂ချက်ကဒီလိုဒဇာမီတာဆုံးလို့ခေါ်တဲ့ဒဇာတွေထိုးပြီးတော့ဖြစ်သွားတဲ့တွေလည်းရှိတယ်။နောက်တစ်ခုကជីပေါင်းကြောင့်မလို့အကြောညက်ယောဂါတွေမှာတဲ့အဲ့အခုလိုမျိုးဆက်ဆေးတွေညွှန်ကြားလို့ရှိပါတယ်။ဒါကြောင့်တကယ်လို့ဆက်ဆေးရကိုဖောက်ကိုသုံးတာမဟုတ်ဘဲနဲ့ဆရာဝန်ညွှန်ကြားလို့သုံးတယ်ဆိုလို့ရှိရင်သူ့စီကိုပြန်သွားပြီးတော့ဘဲချိန်မှာဖြတ်တယ်လဲဆိုတာကိုနားထောင်ရမယ်နော်ကိုဘကိုဆက်တောင်းနေလို့မရပါဘူးနော်ဒါကိုကတော့အခုစီချိုဖြစ်ပြီးသားဆိုတော့ကျန်တဲ့သူတွေကိုဒီအတီလေးကိုဝေးမြလိုက်ပါအောင်နော်နောက်တစ်ခုကဆက်ဆင်းများအလွယ်တကူသုံးဆွဲခြင်းလဲအလွယ်တကူသုံးဆွဲခြင်းဆိုတော့ဒါဆရာဝန်ညွှန်တာမဟုတ်ဘူးတဲ့နော်ကိုဘကိုတောက်တာဆေးရောင်းတဲ့သူတွေဆက်ပေးတဲ့ဆေးတွေကိုအလွယ်တကူသုံးဆွဲတဲ့သူတွေဥပမာဘလို့အခြေအနေလဲဆိုရင်အဲ့ခုနပြောတဲ့ជីပေါင်းတို့လေးဘက်နာတို့တိုင်းရင်းစေးတို့မှာစေးစွမ်းထက်ဖို့ဒီဟာတွေကိုခုနပြောတဲ့ပရနီဆိုလုံးတို့ဒဇာတို့ကိုသူကရောဆက်ပြီးတော့မှရောင်းတက်ကြတယ်တဲ့အဲ့တော့ပရနီဆိုလုံးမှာအခြားဆိုးကျိုးတွေလည်းဖြစ်စေနိုင်တော့ကြောင့်မလို့မလို့အဖက်မသုံးသင့်ဒါလေးကိုဆရာမကျမ်းမာရေးဘုဒ္ဓတအနေနဲ့ပြောချင်ပါတယ်အဲကိုရိုင်းတော်၎င်းကိုအိမ်ကလူတွေတော့တေချာပြန်ပြောမှဝေးမြပေးမယ်နော်ဒီလိုမျိုးတွေပေါ့အဲဒီလိုမျိုးရောဆက်ပြီးတော့မှဆက်စေးတွေနဲ့ရောပြီးတော့မှရောင်းတဲ့ဟာမျိုးနော်ဒါဆိုရင်စီချိုသွေးချိုဘာဖြစ်လို့ကုဖို့လိုအပ်တာလဲကုဖို့လိုအပ်တယ်လဲဆိုတော့များနေမကောင်းလို့ပေါ့စီချိုသွေးချိုများနေမကောင်းဘူးများနေမကောင်းတာဘလို့တွေမကောင်းတာလဲဆိုရင်ချက်ချင်းမကောင်းချိုးခံရတာရှိတယ်ကြာလာတော့မှမကောင်းတာကိုခံရတာရှိတယ်အဲ့တော့ချက်ချင်းဆိုရင်ဘာတွေဖြစ်တယ်လဲစီချိုသွေးချိုတက်တဲ့လက္ခဏာတွေကိုကိုကချက်ချင်းခံစားရတယ်အချိုလွန်ခဲ့ပြီးတော့မှသတိလစ်တဲ့အပြင်အသက်ဆုံးရှုံးနိုင်တယ်တဲ့ဒီနှစ်ချက်ကချက်ချင်းဖြစ်နိုင်တဲ့အချက်တွေအဲ့တော့ဒီနံပါတ်၁အချက်ကဘာတွေရှိမလဲဆိုတာကြည့်အောင်သွေးချိုစီချိုတက်ရင်ဖြစ်တဲ့လက္ခဏာတွေစီးခဏခဏသွားခြင်းနဲ့ဖြစ်ဘူးလားရေငတ်လွန်ခြင်းနဲ့ရေငတ်တယ်နောက်တစ်ခုကခန္ဓာကိုယ်ရားရံခြင်းအစားတွေကပိုစားလာတယ်စားတိုင်းစားလေစားလေမဝတော့ဘာဖြစ်လဲဆိုတော့ခွန်အားမှမဖြစ်တာ तू ကစားလိုက်တော့အင်ဆူလင်ကမရှိဘူးမရှိတော့ခွန်အားအဖြစ်မသုံးနိုင်တော့ကိုယ်ကအားမရှိတယ်လို့ခံစားရတယ်အဲ့တော့ထက်ထက်ပြီးတော့မှစားမိနေပိုဆိုးသွားပေါ့တန်တရားလဲသွားတယ်နောက်တစ်ခုကပင်ပန်းနွမ်းနယ်ခြင်းနောက်အနာမကျက်ခြင်းအဲ့တော့ဒီအရာတွေက
စီဂျိုတေဂျိုတက်လာပြီဆိုတဲ့တပြိုင်တည်းချက်ချင်းခံစားရမယ်လက္ခဏာတွေဒါမျိုးလေးတွေကိုခံစားဘူးလားခံစားဘူးတယ်နော်ပြီးတော့နောက်တစ်ခုကတော့ဘာလဲဆိုတော့ခုနကအချိုးအရန်လွန်ခဲ့သွားရင်တချို့တွေ900ကျော်600ကျော်တွေရှိတယ်တချို့တွေကနန်းမပေါ်တဲ့အထိတက်တယ်အဲ့လိုမျိုးဆိုရင်သတိလစ်ပြီးတော့အသက်ပါဆုံးရှုံးနိုင်ပါတယ်တဲ့အဲ့ဒါဘဲချိတ်ဘာကြောင့်မလို့ဖြစ်တာလဲဆိုတော့သူတို့ကစီဂျိုအရန်တက်ရင်ရေဓာတ်ကခန်းချောက်လာတယ်ပြီးရင်တွေးဂျိုကအဲ့လိုမျိုး300ကျော်900အထိတက်တတ်တယ်ပြီးတော့တွေးထဲမှာစားနဲ့အက်ဆစ်တက်တမျိုးများလာတဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်နော်အဲ့တော့ဒီအချက်တွေကချက်ချင်းဖြစ်နိုင်တဲ့အချက်တွေချက်ချင်းအခုများရင်အခုဖြစ်နိုင်တဲ့အချက်တွေနောက်တစ်ခုကသွေးကြိုကောင်းစွာကြာမြင့်စွာမထိန်ဘူးဆိုရင်ဘာဖြစ်လာမလဲဥမာဆရာမတို့လိုချင်တဲ့ထားစေချင်တဲ့တာဂက်ကဏ္ဍတွေရှိတယ်အဲ့ကဏ္ဍတွေကိုမရောက်ဖက်နဲ့အများကြီးကြော်နေဥမာ200ကျော် 300ကျော်တွေကြာနေပြီဆိုလိုတာစီဂျိုတန်းရလဲကြာနေပြီဒါပေမဲ့စီဂျိုသွေးဂျိုလဲကောင်းကောင်းမထိန်နိုင်တော့ဘူးဥမာ200ကျော် 300ကျော်ကို2နှစ်3နှစ်4နှစ်5နှစ်6နှစ်9နှစ်10နှစ်ကျော်ထိရှိလာပြီဆိုရင်ဘာတွေဖြစ်နိုင်လဲတဲ့ဘာတွေဖြစ်နိုင်တယ်လို့ထင်လဲမှန်တယ်ကြောက်ကတ်ထိမယ်ညလုံးထိမယ်နှလုံးကိုထိမယ်ပြီးတော့အကြောက်ဆုံးကဘာလဲတော်တော်များကြောက်ကြရဲ့လေလေးဖြတ်မှာကိုကြောက်ပြီနော်သွေးကြောများထိခိုက်ပျက်စီးပြီးတော့နောက်ဆက်တွဲရောဂါတွေဝင်လာမယ်တဲ့အဲ့တော့သွေးကြိုကြာမြင့်စွာမကောင်းစွာမထိန်ဘူးဆိုရင်စီးကြိုတွေတက်နေတာကြာလာပြီဆိုရင်ဘာဖြစ်လဲဆိုတော့သွေးကြောတွေကထိခိုက်လာတယ်သွေးကြောလေးတွေနမူနာပြောရမယ်ဆိုရင်ဒီရင်နွေးအိုးတဲလာကြာလာတဲ့အချိန်မှာနှစ်ရှည်သုံးလာတဲ့အချိန်မှာရင်နွေးအိုးဖင်ရဘာဖြစ်လာလဲဂျိုးကတ်လာဂျိုးကတ်လာတော့အဲ့ဂျိုးတွေကတထထနဲ့ထူလာတယ်အဲ့တော့သွေးကြောရဲ့နံရံလေးတွေမှာလည်းပဲအဲ့လိုပဲဂျိုးကတ်တလိုမျိုးတထထနဲ့စုပုံလာတဲ့အခါကျထူထူလာတယ်တရက်နဲ့မသိတာဘူးနှစ်ရက်နဲ့မသိတာဘူး။ရောင်းမလို့စီရသမားတွေကဆရာမကျမ100ကျော်300ဖြစ်လဲဘာမှတော့မခံစားရဘူးလို့ပြောတတ်ကြတယ်။အဲ့တော့တကယ်တမ်းကတရက်နှစ်ရက်နဲ့တော့ဘာမှမဖြစ်ဘူး။နှစ်ရှည်လာတဲ့အခါမှာအထူးသဖြင့်9နှစ်ကျော်လာတဲ့အချိန်ဆိုလို့ရှိရင်အဲ့ဒီထူတာဂျိုးကတ်တဲ့ဟာတော်တော်ထူထူလာပြီးရင်နောက်ဆုံးကျတော့ပိတ်သွားတယ်။အဲ့ဒီပိတ်သွားတဲ့အချိန်ကျမှသာလေဖြတ်တာတို့နှလုံးသွေးကြောပုတ်တာပိတ်တာတို့ဖြစ်တာ။ပြီးတော့နောက်တစ်ခုကမျက်စိသွေးကြောပိတ်ပြီးတော့အမြင်အာရုံကွယ်သွားတာတို့အဲ့ဒါတွေဖြစ်တာ။ဒါကြောင့်မလို့ဟိုကွာ200ကျော်300ကျော်ဖြစ်လို့ဘာမှမခံစားရဘူးဆိုတာ ਨੇ ပေါ့လို့မရအောင်เนาะအဲ့တော့ချက်ချင်းတရချင်းတရချင်းကိုတော့ဘာမှမသိတာပါဘူးနှစ်ရှည်သွားမယ်ဆိုလို့ရှင်အဲ့အရာဖြစ်လာမယ်เนาะအဲ့တော့ဒါဆိုရင်ဘာတွေဖြစ်မလဲဆိုတော့ခုနအမေတို့ပြောတာမှန်တယ်လေဖြတ်မယ်နောက်တစ်ခုကနှလုံးသွေးကြောပိတ်တတ်တယ်နောက်ကြောက်ကက်ပျက်စီးခြင်းနောက်တစ်ခုကမျက်စိကွယ်ခြင်းဘာကြောင့်လဲဆိုတော့သွေးကြောလေးတွေကတကိုယ်လုံးမှာနေရာအနှံ့ရှိတာ ਉਹ အဲ့ဒီသွေးကြောထိရင်အဲ့သွေးကြောတွေကနေပြီးတော့မှပေးနေတဲ့အင်္ဂါရက်တွေကထိကုန်တာပေါ့ဒါမျက်စိမြင်လွာထိခိုက်တာเนาะမျက်စိမြင်လွာထိခိုက်တဲ့ပုံဒီဟာကျတော့အဲ့ဒါလည်းတခုမှခြင်းနဲ့ဆရာမတို့ကဟိုမျက်စိဆရာဝန်စီသွားဆန်းတဲ့အချိန်မှာကိုရီးယားစီးချိုရှိတယ်ဆိုတာကိုဆရာဝန်ကိုမျက်စိဆရာဝန်ကိုတေချာအတိပေးရမယ်ပါဝါပဲဆန်းတာမဟုတ်မျက်မှန်ပါဝါဆန်းဖို့အတွက်မဟုတ်ဒီမျက်စိရဲ့အနောက်မှာမြင်လွာရှိတယ်အဲ့ဒီမြင်လွာမှာဒီလိုသွေးကြောလေးရှိတယ်အဲ့ဒီသွေးကြောလေးတွေဟာစီးကြိုရဲ့နောက်ဆက်တွဲကြောင့်မလို့ပိတ်နေပြီလားဒီမြင်းလွားမှာဒီလိုမျိုးဒီဝါကွန်းလိုမျိုးအဖက်ဖက်တွေဖြစ်နေပြီလားဆိုတာကိုစစ်ချင်တာအဲ့ဒါကိုသိတော့မှဆရာမတို့ကဂျိုပြီးတော့မှကာကွယ်လို့ရမှာမဟုတ်ရင်ချက်ချင်းဆိုရင်မျက်စိအမြင်ဆုံးရှုံးတတ်တယ်အဲ့ချိန်ကျမှဘာမှလုပ်လို့မရတော့ဘူးเนาะဒါကြောင့်မလို့ကိုရီးယားမျက်စိစေကန်းသွားလို့မျက်စိဆန်းနေဆိုရင်ပါဝါကြီးပဲဆန်းဖို့မဟုတ်ဘူးအဲ့ခုနကဆရာကျမစီးကြိုယောဂရှိတယ်နောက်ကမြင်းလွားလေးတွေကိုပါစစ်ပေးပါเนาะတကယ်လို့စီဂျိုယောဂရှိရလို့ပြောလိုက်ရင်ကိုမျက်စိဆရာဝန်ကစစ်ပေးပါတယ်เนาะနောက်တစ်ခုကအာယုံကြောတွေထုံပြီးတော့အနာဖြစ်ခြင်းနဲ့ဒါလည်းအဖြစ်များပါတယ်အော်ကိုယ့်ခြေထောက်ကလေးတွေကိုထုံနေပြီလားဆိုတာကိုလည်းတေချာဂယူးဆိုင်ပြီးတော့မှဟိုသတိထားပြီးတော့မှကြည့်ရမယ်အဲ့တော့နေတိုင်းမျက်နှာကိုမှန်ကြည့်သလိုခြေထောက်ကိုပါလောက်ရမလဲဂယူးဆိုင်ပြီးတော့မှကြည့်နေရမယ်ခြေချောင်းလေးတွေကြားထဲမှာအနာတွေဖြစ်နေပြီလားအဲ့ဒါတွေကြည့်ရမယ်တခါကြရင်ထုံနေတော့မသိဘူးမသိတော့စူးစူးမှန်းလည်းမသိဘူးခဲရနေပြောမှခဲခုပြောမှစူးနေမှလည်းမသိဘူးအဲ့ဒီအချိန်ကျလို့ရှင်ကိုကမသိပေမဲ့ तू ကဘာဖြစ်နေလဲဒံယာရနေခါကျတဖြည်းဖြည်းနဲ့အနာဖြစ်ပြီးတော့မှအရန်ကြီးလှိုက်ပြီးတော့မှညင်သာတဲ့နေရာကိုရောက်လာတော့မှသိရင်အဲ့ခါကျလို့ရှင်ခြေထောက်ဆုံးရှုံးရတတ်တယ်ဒါကြောင့်မလို့နေ့စဉ်နေ့တူတူဝါမှလည်းပဲခြေထောက်ကလေးတွေကိုကြည့်ရမယ်ခြေချောင်းကြားလေးတွေကိုကြည့်ရမယ်နောက်ခြေထောက်ကိုအဆိုးခံပြီးလို့ရှင်ပြန်ပြောမှအဝတ်ချောင်းနဲ့ပြန်တုပ်ပေးဖို့လိုတယ်နော်အဆိုးအတိုင်းမထားရအောင်ဒီမှာစီဂျိုသွေးဂျိုခြေထောက်အနာရယ်နော်အဲ့တော့ဘ
ာကြောင့်ဂယူးစက်ခိုင်းတာလဲဆိုတော့ထိခိုက်ဒဏ်ရာအကြောင်းမလို့မဟုတ်ဖ ೇನೆ ခြေတော့ဖြတ်ရခြင်းရဲ့အဓိကအကြောင်းရင်းကစီးချိုသွေးချိုကြောင့်ဖြစ်ပါတယ်တဲ့ထိခိုက်ဒဏ်ရာအကြောင်းမလို့ဖြတ်တာတွေကရှိပြီးသားပဲဥပမာဆိုင်ကယ်တိုက်တယ်ကားတိုက်တယ်ဆိုလို့ရှိရင်ခြေတော့ကျိုးသွားအဲ့ချိန်ကျလို့ရှိရင်ဘာမှလုပ်လို့မရတော့ဖြတ်ရတာမျိုးတွေရှိတယ်ဒါပေမဲ့အဲ့ဒါရဲ့ဒုတိယနောက်အများဆုံးတစ်ခုကဘာလဲဆိုရင်စီးချိုသွေးချိုကြောင့်မလို့ဖြစ်တဲ့ခြေတော့အနာလေခြေတော့ဆုံးရှုံးရတတ်ပါတယ်ဒါကခုနဆရာမရှင်းပြတဲ့ဟာမျိုးပေါ့ဒါသွေးကြောပေါ့သွေးကြောနံရံနောက်ပိုင်းကျတော့စပြီးတော့မှကျင်းလာတဲ့ပုံပေါ့နော်အဲ့ခါမှာဒီသွေးကြောပျက်စီးနေတဲ့အကြောင်းရင်းကခုနခုဆရာမတို့ပြောနေတဲ့သွေးကြောကြောင့်မလို့ဖြစ်တယ်သွေးတွင်းအဆီဒက်များခြင်းကြောင့်ဖြစ်တယ်သွေးတိုးကြောင့်မလို့ဖြစ်တယ်ဒါတွေကခုနကရင်နွေးဦးဖင်မှာဂျိုးကတ်တယ်လို့သွေးကြောနံရံတွေမှာဒီလိုအဆီတွေပိတ်ပြီးတော့ဂျိုးကတ်တယ်လို့ထူလာတာကိုပြောတာနော်နောက်တစ်ခုစီးကြိုသွေးကြိုများနေဘာဖြစ်မလဲအနာတွေမကြက်လွယ်တော့အနာတွေမကြက်လွယ်ဘူးနောက်စီးကြိုသွေးကြိုယောဂရှိရသူတွေဟာယောဂပိုးတွေကိုလည်းမြန်မြန်ရနိုင်တယ်သူများတွေစီကကိုကကိုကန်အားနေတဲ့ခါကျတော့တယောက်ကချောင်းဆိုးလိုက်ရင်ကိုသူ့စီကပိုးကကိုယ့်စီကိုအော်တိုကဝင်ပြီးသားပဲအဲ့ဒါကြောင့်မလို့စီးကြိုထိန်းနိုင်နေကောင်းနေတော့အဲ့ဒါမျိုးကမဖြစ်ပါဘူးစီးကြိုမကောင်းတဲ့သူမထိန်းနိုင်တဲ့သူမှဖြစ်တာနောက်စီးကြိုသွေးကြိုယောဂနဲ့ခရင်းပြဿနာဆိုတာလည်းရှိရယ်သွားလေးတွေမှာလည်းပဲဟိုစီးကြိုသွေးကြိုယောဂရှိလို့ရှိရင်စီးကြိုကောင်းကောင်းမထိန်းနိုင်ဘူးဆိုလို့ရှိရင်တဖုံးပို့ပြီးတော့မှပျက်စီးနိုင်တယ်တဲ့เนาะဒါအရေးပြားရနာဖြစ်တာအဲ့တော့စီးချိုသွေးချိုယောဂမှာအဓိကအသက်တိုရတဲ့အကြောင်းရင်းကဘာကြီးလဲဆိုတော့ခုနချက်ချင်းများပြီးတော့မှချက်ချင်းသတိလစ်နိုင်တဲ့နေထားမျိုးသွေးချိုများလို့ရင်သတိလစ်လို့ရှင်လဲချက်ချင်းအသက်ဆုံးရှုံးနိုင်တယ်အချိန်ကြာမြင့်စွာသွေးချိုကိုထိရောက်အောင်မထိန်းထားနိုင်လို့ရှင်ခုနဆရာမတို့ပြောခဲ့တဲ့နောက်ဆက်တွဲတွေဝင်လာပြီးတော့အသက်တိုတတ်ပါတယ်တဲ့ဒါမဲ့အဓိကဒီအချက်ကိုဆရာမပြောချင်ပါတယ်။နောက်ဆက်တွဲယောဂါမဝင်ရင်အများနည်းတူတက်တန်းစိတ်နေနိုင်မှာဖြစ်ပါတယ်။ဒါလေးကတော့ကိုယ့်အတွက်အရန်အကျိုးရှိတဲ့ဒီအချက်ကလေးပေါ့နော်။အဲ့တော့ဘာလို့ဖို့ကြိုးစားမလဲ။နောက်ဆက်တွဲမဝင်အောင်ကြိုးစားမယ်။နောက်ဆက်တွဲမဝင်ချင်ဘာလို့ရမလဲ။စီးချိုကောင်းကောင်းထိန်းရမယ်။နောက်ဆက်တွဲယောဂါမဝင်အောင်ကာကွယ်နိုင်ပါသလားတဲ့။ကာကွယ်နိုင်လား။ကာကွယ်နိုင်ပါတယ်တဲ့။ကာကွယ်နိုင်တယ်ဆိုရင်ဘယ်လိုကာကွယ်ကြမလဲပေါ့နော်အဲ့တော့စောစောတီးအောင်ဖော်ထုတ်ရမယ်ကိုယ်မှာစီးချိုဖြစ်လို့ဖြစ်နေမှစောစောတီးအောင်ဖော်ထုတ်ရမယ်အဲ့တော့စောစောတီးဖို့ဆိုလို့ရှိရင်စစ်ကြည့်ရမှာပေါ့ဒါမှမဟုတ်လို့ရှိရင်လေခုနကဟိုစီးချိုတက်ရင်ဖြစ်တတ်တဲ့လက္ခဏာတွေကိုကတိသွားပြီပေါ့တိသွားတဲ့အချိန်မှာဥမာရေတွေငတ်လာတယ်ကိုယ်လေးချိန်တွေကျလာတယ်ခန္ဓာကိုယ်ရားလာတယ်နောက်တစ်ခုကဒီစီးခဏသွားတယ်ဒါမျိုးဆိုလို့ရှိရင်ကိုဘေးဘက်ဝင်းကြီးကလူတွေကိုဟဲ့နင်းစီးတို့ဖြစ်နေလားမသိဘူးစစ်ကြည့်ဦးအဲ့လိုမျိုးလေးအကြံပေးလို့ရတယ်အဲ့တော့စောစောတိအောင်ဖော်ထုတ်ရမယ်စောစောတိပြီးကိုမှလည်းရှိနေပြီဆိုလို့ရှိရင်ပုံမှန်စစ်ဆေးမှုပြုလုပ်ရမယ်နောက်ထိရောက်စွာကုသရမယ်အဲ့တော့ဒါဆိုရင်ဆရာမတို့ကစစ်သုံးစစ်နဲ့ဒီရားလေးတွေကိုဒီအချက်သုံးချက်ကိုဆွဲကင်ပြီးတော့မှထိထိရောက်ရောက်ကုသကာကွယ်ရမယ်အဲ့တော့ဘာတွေစစ်ရမလဲသွေးကြိုမှတ်တမ်းထားရှိပြီးတော့မှနေ့စဉ်သွေးစစ်ခြင်းနေ့စဉ်ဆိုတော့ဒါစောစောဟိုပထမဆုံးစကုတဲ့အချိန်မှာတော့နေ့စဉ်စစ်ခိုင်းတာပေါ့ဆရာမတို့ကကိုယ့်ရဲ့အနေထားကိုသိအောင်လို့နောက်ပိုင်းအနေထားကိုသိသွားပြီဆိုလို့ရှိရင်နှစ်ရက်တစ်ခါသုံးရက်တစ်ခါတစ်ပတ်တစ်ခါအဲ့လိုစစ်လို့ရပါတယ်နောက်တစ်ခုက HbA1c ကြားဘူးကြလားကြားဘူးပါတယ်အဲ့ဒါကို3လပြန်မြစီးကြိုလို့ခေါ်တယ်3လပြန်မြစီးကြိုဆိုတာဒီကဏ္ဍလေးသိလိုက်လို့ရှိရင်ပြီးခဲ့တဲ့3လအတွင်းမှာကိုယ့်ရဲ့စီးချိုအနေထားကိုမှန်းလို့ရတယ်။အဲ့တော့3လတစ်ချိန်စစ်ဆေးပေးလို့ရပါတယ်တဲ့အဲ့ဒါကိုနော်။နောက်တစ်ခုက annual check up ဆိုတာနှစ်ပတ်ဖြစ်တာ။နှစ်တိုင်းဘာတွေစစ်မလဲဆိုတော့နောက်ဆက်တွဲယောဂါရှိမရှိတစ်နှစ်တစ်ချိန်စစ်ဆေးပေးမယ်။တစ်နှစ်တစ်ချိန်စစ်ရတဲ့ဟာတွေကဘာတွေလဲ။ဆိုတော့ခုနကကြောက်ကတ်တို့နှလုံးတို့အတွက်ပေါ့။ဒါဆိုရင်သွေးချိုဓာတ်ကိုပုံမှန်ထိန်းသိမ်းဖို့အဲနေ့စဉ်ဖောက်တဲ့ဒါကဏန်းလေးပေါ့နော်။ဆရာမတို့ဘယ်လောက်ရှိသင့်တယ်လဲဆိုတော့မနက်စာမစားမီဆိုရင်ဒီအပေါ်ကနန်းကိုပဲမှတ်လိုက်တော့130အောက်ရှိသင့်တယ်မနက်စာမစားမီ130အောက်ရှိသင့်တယ်တနည်းအားဖြင့်နိုးနိုးချင်းပေါ့နော်နောက်တစ်ခုကစားပြီး2နာရီကြာဆိုရင်180အောက်ရှိသင့်တယ်အဲ့တော့ကနန်းနှလုံးမှတ်ထားမယ်130အောက်နဲ့180အောက်ဒါအရင်အရေးကြီးတဲ့ကနန်းနှလုံးမှာလူချမ်းသာဖို့တည်းမကဘူးစိတ်ရောခန္ဓာကိုယ်ကျန်းမာချမ်းသာဖို့အတွက်ကနန်းနှလုံးချဲကနန်းတော့မဟုတ်ပါဘူးဟုတ်ပြီအဲ့တော့ A1C လို့ခေါ်တဲ့3လပြည့်မြစီးကြိုတော့တဲ့ 7% ခွန်အောက်ရအောင်လို့3လတစ်ချိန်စစ်ဆေးမယ်။ဆရာမတို့တတ်မှတ်နှုံးတာအတွင်းမရောက်မချင်းပြုပြင်ထိန်းသိမ်းရမယ်။
ဒီတစ်ခါငါခွန်အောက်ရောက်ပြီလားရောက်နေပြီရောက်နေပြီဆိုလို့ရှိရင်ဒီတိုင်းလေးဆက်သွားလိုက်မယ်မရောက်သေးဘူးဆိုလို့ရှိရင်စေးညှိဖို့လိုတယ်ငါရဲ့နေတိုင်းစားတောက်မှုပုံစံကိုပြောင်းလဲရမယ်အဲ့လိုမျိုးပေါ့နော်ဒါသွေးကြုံမှတ်တမ်းလေးကိုနမူနာပြထားတာပါများသောအားဖြင့်လည်းဒီဆရာဝန်တွေကမှတ်တမ်းလေးပေးလို့ရှိကြပါတယ်နော်အဲ့တော့ဘလို့မှတ်မယ်ဆိုမနေ့စောစောမစားမီဒီမှာနေ့လည်သာစားပြီး2နာရီအကြာညသာစားပြီး2နာရီအကြာအဲ့လိုလေးတွေဒီလိုမျိုးတနေကုန်လုံးမှာကိုယ့်ရဲ့အကြောင်းချင်းရာကိုသိကျင်လို့ရှိရင်တနေကုန်စစ်တဲ့သူတွေရှိတယ်။၃ချိန်စလုံးပြအောင်စစ်တဲ့သူတွေရှိတယ်။အဲ့လိုမျိုးမစစ်နိုင်ဘူးဆရာမရဲ့ဆိုရင်ဒီလိုလေးတရပြီးတရအချိန်လှည့်ပြီးတော့စစ်လိုက်။အချိန်လှည့်ပြီးစစ်အနေအထားကောင်းသွားပြီးမှန်သွားပြီးဆိုလို့ရှိရင်ရက်ချပြီးစစ်လို့ရသွားပြီ။နှစ်စဉ်အချိန်မှန်မှန်လိုအပ်သောစစ်ဆေးမှုတွေကဘာတွေလဲတဲ့။အဲ့ခုနပြောတဲ့ HbA1c လို့ခေါ်တဲ့၃လပြည့်များစီကြိုစစ်မယ်။သွေးတိုးရှိမရှိစစ်မယ်။နောက်သွေးရင်းအဆီဒက်များမများစစ်မယ်ကိုလက်စထရောပေါ့နော်အဲ့ဒါတွေစစ်မယ်ပြီးတော့ကြောက်ကက်ဆိုင်ရာသွေးစစ်ဆေးခြင်းဆိုတာဒီနေ့ဆရာတို့စစ်ပေးမယ်လို့ပြောတယ်အဲ့ကြောက်ကက်စစ်ဆေးခြင်းလေးစစ်ဖို့လိုပါတယ်နောက်မျက်စိစစ်ဖို့လိုပါတယ်ခြေထောက်ကိုပုံမှန်စစ်ဆေးဖို့လိုပါတယ်နော်အဲ့တော့မျက်စိစစ်မယ်ဆိုရင်ပါဝါပဲမစစ်ဘူးစီကြိုရှိရလို့အကြောင်းကြားပြီးတော့မျက်စိကိုတခြားလေးစစ်မယ်ဒါခြေထောက်စစ်တယ်ပေါ့နော်ခြေထောက်စစ်တာခြေထောက်ရဲ့ဒီနေရာလေးတွေကအာယုံခံအားဘယ်လောက်ရှိလဲဆိုတာကိုစစ်တာပါနောက်တစ်ခုကအဝမလွန်စေဖို့ထိန်းသိမ်းရမယ်တဲ့အဝမလွန်စေဖို့ဘာကြီးလုပ်ရမလဲအစားလျှော့စားပါတယ်ဖြစ်နိုင်လားနောက်တစ်ခုကအမြင်တတ်ပါသောဟင်းသီးဟင်းရွက်တွေစားရမယ်အမြင်တတ်ပါသောဟင်းသီးဟင်းရွက်ဟင်းသီးဟင်းရွက်ကအမြင်တတ်ပါတယ်ဥမာကစွန်းရွက်ကြိုက်လန်းချင်းပေါင်းနောက်တစ်ခုကအစီလျှော့စားမယ်ရေးစားလင်းရေးဟိုတာတောက်ပါတချို့တွေကအရန်ပူအိုက်တယ်ရေငတ်လာပြီဆိုရင်ဘာကြီးတောက်ကြလဲအေးတွေတောက်တယ်အချိုးရည်တွေတောက်တယ်အဲ့ဒါမှားပါလေရေဆိုင်ရေပဲတောက်မယ်နောက်တစ်ခုကလေးချိန်ငန်းမှန်မှန်ပြုတ်လို့ပါကိုယ်လေးချိန်ပုံမှန်ချိန်ပါတဲ့အဲ့တော့မဝအောင်ဂယူးစားရမယ့်အထက်မှာထမင်းလျှော့စားရလဲပါတယ်ထမင်းလျှော့စားရမယ်အချိုးမှာဆရာမတို့ကဒီအချိုးတက်စေတဲ့အကြောင်းအရာတွေမှာထမင်းဟင်းတပွဲမှာဘယ်ဟာပို့ပြီးတော့စီချိုတက်တယ်လို့ထင်လဲထမင်းကိုယ့်ကောသတိထားမိလားထမင်းသားများသွားရင်လည်းဆိုစီချိုတက်တယ်လေစီချိုတက်တယ်အဲ့တော့ဒီဆရာမတို့ရဲ့ဆရာမကြီးတော့တန်တန်အေးပြောတဲ့ဥပမာအရဆိုရင်ကျမတို့ကဒီအကောင်လေးတွေနဲ့တံတွားလေးတွေနဲ့နမူနာကြည့်ကြည့်အောင်ဝက်ကလေးတစ်ကောင်နဲ့မြင်းလေးတစ်ကောင်နော်အဲ့တော့ဝက်ကဘာစားလဲဝက်ကဘာစားလဲဖွဲတို့နောက်တစ်ခုကဒီထမင်းအကျွင်းကြံပေါ့ထမင်းနေအဲ့တော့တနည်းအားဖြင့်ပြောလို့ရှိရင်ထမင်းနဲ့အခြေခံနဲ့အစားအသောက်ကိုစားတယ်ဝက်ကအစီတုံးနေစားနေလားမစားဘူးအစီတော့မစားဘဲနဲ့ဘာလို့အစီတက်လဲအဲ့ထမင်းပဲเนาะအဲ့တော့ထမင်းအစားများထမင်းပဲစားတယ်သူ့ရဲ့အစားတစ်ခုကထမင်းအဲ့ထမင်းအခြေခံတဲ့အစားတော့နောက်တစ်ခုက तू ကလှုပ်ရှားမှုရှိသလားအားရင်ဂျောင်းမှာအိတ်နေလားအိတ်နေအဲ့တော့အဲ့နှစ်ချက်ဟုတ်ပြီအဲ့ဆိုမြင်းကိုကြည့်အောင်မြင်းကဘာစားလဲမြက်တနည်းအားဖြင့်အရွက်တွေပေါ့စားတယ်ပြီးတော့နောက်တစ်ခုက तू ကလှုပ်ရှားနေရလားအိတ်နေရလားအချိန်လုံးပြေးနေအဲ့တော့ तू ကစစ်လစ်ပြီးတော့မှအော်ဝိတ်မတက်တော့ဘူးအဲဆိုရင်အဲ့နှစ်ကောင်ကိုနမူနာယူပြီးတော့ကိုရီးယားဘာကိုစားရင်ကျန်းမာတယ်လဲဆိုတာကိုကြည့်လို့ရတယ်နော်အဲ့ဒါလေးပါပဲအဲ့တော့ထမင်းစားရင်ဝိတ်တက်တယ်စီးကြိုတက်တယ်အခုကကိုလေးချိန်တက်တယ်ဝိတ်နဲ့အကိုလေးချိန်တက်အတူတူပဲနော်အဲ့တော့ဒါကြောင့်မလို့ဆရာမတို့ကအဝမလွန်စေဖို့လဲထိန်းသိမ်းရမယ်တဲ့စီးကြိုသွေးကြိုယောဂါဖြစ်ရင်ဘယ်လိုတွေကုသမှုတွေရှိသလဲတဲ့အဲ့တော့စီးကြိုသွေးကြိုတက်ကြတယ်တော့အဓိကကုထုံးများမှာတဲ့ကိုကိုကိုလည်းကုထုံးထဲမှာအဓိကအဖြစ်ပါတယ်လို့ဂယူးဆိုင်တိထားရမယ်နော်ကိုကိုတိုင်းကအဓိကမကြောက်ဘူးလားကြောက်ပါဘူးဟုတ်တယ်အဲ့တော့ပြီးကြမှာအိတ်မနေနဲ့လောအစားအသောက်စင်ကျင်ခြင်းနဲ့ကိုလက်လှောက်ရှားမှုမတည့်ရဆိုရင်မစားတော့ဘူးကိုလက်လှောက်ရှားမှုလေးတက်လိုက်လောက်လုပ်မယ်ပြီးတော့လေ့ကျင့်ခန်းပြုလုပ်ခြင်းသွေးကြိုစီးကြိုကြဆေးများပေးခြင်းဒါတော့ဆရာမတို့ရဲ့ခန္ဓာပေါ့နော်ဆရာမတို့ကတင့်တော်တဲ့ဆေးလေးတွေကိုညှိပြီးတော့ပေးမယ်နောက်ဆုံးကဒါတောက်ဆေးပြီးရင်ထိုးစရာအင်ဆူလင်ထိုးလို့ရပါတယ်တဲ့အဲ့တော့ကိုယ့်ဘက်ကလုံနိုင်တာကဘာလဲအစားတောက်စင်ငင်ချင်းနဲ့လေ့ကျင့်ခန်းလှုပ်ရှင်ဒါတော့ဆရာမတို့ကတင့်တော်တယ်လို့ပေးမှာပေါ့ဟုတ်ပြီအဲ့ဒါဆိုရင်နောက်တစ်ခုကအဲ့ဆိုရင်ကိုကဘာတွေစားရမလဲအစားအစာမျိုးစားတွေလုံးဝရှောင်အောင်မဲ့အစားအစာသွားရှားပေါ်တင်လိုက်ရင်ခြုံတဲ့အစားအစာတွေကိုလုံးဝရှောင်လိုက်ပါတဲ့အဲ့တော့ဘယ်လိုမျိုးလဲဆိုရင်တကြားထညက်ကြံတကားနိုးစီ၎င်းတို့နှင့်ပြုတ်လုထားသောမုံများအဲ့၎င်းတို့ ਨੇ ပြုတ်ထားသောမုံများဆိုတော့ဘာတွေပါလဲဆိုတော့ကိတ်မုံတို့ကွတ်ကီးတို့လည်းပါတယ်။ရောမလို့ဆရာမကိတ်မုံစားရဆိုရင်တိတ်တော့သဘောမကျဘူး။
တချို့ကကိမ့်မုံကိုကြတော့ဟိုမတက်ဘူးလို့ထင်တာလေကိမ့်မုံကဘာနဲ့လှုပ်လဲနိုးစီတွေပါတာပေါ့တကြားတွေပါတာပေါ့ဟုတ်ဒါ၄ဆိုရင်မစားသင့်ဘူးเนาะလုံးဝရှောင်သင့်တယ်အချို့ရေဘီလက်ရေတကြားနေပြုလုပ်ထားသည့်အဖျော်ရမကအမျိုးမျိုးတကြားပါတော့စီတုအသည်စီတုဖျော်ရေတွေဒီလိုအမျိုးတွေပေါ့နော်အဲ့ဒါကြီးဆိုလဲဒါကြောင့်မလို့ရေးစားရင်ဘာပဲတောက်အောင်လဲရေးပဲတောက်အောင်အတင်းအတင်းစားတင်တဲ့ဟာတွေအတင်းအတင်းစားလို့ရတာဘာကြီးလဲဆိုတော့အစီနဲသောအသားငါပဇွန်ကြက်အမဲစိတ်ဒါရစားလို့ရပါတယ်ဂစီဓာတ်ပါတော့ထမင်းစံကြုံအာလူးနဲ့ပြုတ်လောက်ထားသောအစာတွေရှားပေါ်တင်လိုက်ရင်မချိုးတဲ့တကြားဓာတ်တွေလို့ခေါ်တယ်ဒါတွေကလည်းအမှန်တော့ထမင်းတို့ပါတော့တကြားဓာတ်ပဲဝိုင်းဝိုင်းနဲ့ချိုးမလောက်လားထမင်းကသူလည်းတကြားတက်ပဲဒါပေမဲ့သူကရှာပေါ်တင်လိုက်လာနေတော့မချိုးဘူးဝိုင်းနဲ့မှချိုးလာတယ်အဲ့တော့သူ့ကိုတော့ဘယ်လောက်စားလို့ရလဲအတင်းအတင်းစားလို့ရတယ်အသားငါဥအမျိုးမျိုးနို့နဲ့သူတို့နဲ့ပြုတ်လို့ထားတဲ့အစာကြီးလည်းအတင်းအတင်းစားလို့ရပါတယ်တဲ့အစီအသီးအနံအသီးအနံမှရတော့မပြည့်ဝစီတွေစေးတကြားအဲ့ဒါတွေကိုတော့အတင်းအတင်းစားလို့ရတယ်အတင်းအတင်းပေါ့နောက်မြေပဲတီဟိုစေးတကြားသည်ဒါတွေကဒီ list ဒီဒီစရင်းတွေအတင်းအတင်းစားလို့ရတဲ့ဟာတွေနော်အဲ့တော့ခုနဆရာမဝေထားတဲ့ပုဂံလေးတွေထုတ်ကြည့်လိုက်ပါအဲ့တော့ဒီမှာပုဂံများတစ်ချက်ရှိရယ်အဲ့ဒီပုဂံများမှာတဝက်ဝဲလိုက်လို့ရှိရင်တဝက်ဒီဟင်းသီးဟင်းရွက်အစားရပါမယ်တဝက်ကိုဟင်းသီးဟင်းရွက်ကျန်တဲ့တဝက်ကိုထပ်ပြီးတော့စိတ်လိုက်ပါတဲ့တစိတ်ကထမင်းတစိတ်ကဟင်းပါတဲ့နော်အဲ့တော့အသားဟင်းတစိတ်ကထမင်းတစိတ်ကအသားကျန်တဲ့တစ်ချက်လုံးတွေပါလဲဟင်းသီးဟင်းရွက်အဲ့တော့ဒီတိုင်းစားနိုင်လားไกซ้าနိုင်လားအဲ့တော့ဆရာမကတော့ဒါစားစီခြင်းတဲ့ပုံစံကိုပြောပြတာပါဒါပေမဲ့ဒီတိုင်းကြီးလုံးဝစားရမယ်လို့တင်းတင်းကြပ်ကြပ်မပြောလို့ဘူးဘယ်လိုလေးပဲအကြံပြုခြင်းတည်းလဲဆိုတော့အခုစားနေတဲ့ထမင်းပမာဏကိုကန့်နိုင်တယ်လောက်ရှော့နိုင်တယ်လောက်ရှော့လိုက်ပါဟင်းသီးရွက်ပမာဏကိုတိုးနိုင်တယ်လောက်တိုးလိုက်ပါဟုတ်ပြီနော်အဲ့တော့တကယ်တမ်းတော့ခုနပုံစံကတော့တကယ်ဟိုစံနေထားပေါ့စံနှုံးမဲပေါ့เนาะအဲ့တိုင်းမလုံနိုင်သေးဘူးဆိုရင်ထမင်းကိုရှော့ဟင်းသီးရွက်ကိုတိုးလိုက်ပါနောက်သွေးကြိုစီးကြိုရှိလို့ရှိရင်အနည်းငယ်ချိုတော့တစ်သီးများကိုချင့်ချိန်ပြီးတော့မှစားနိုင်ပါတယ်တဲ့ဆရာမကိုခဏခဏမေးကြရင်ဆရာမဘာသီးတွေစားလို့ရလဲဒါတွေကအသင့်အတင့်စားလို့ရပါတယ်ဘာတွေလဲတင်မော်သီးဖီချံငပြောသီးမလကာသီးတစ်တော်သီးပန်းသီးဒါတွေကိုအသင့်အတင့်စားလို့ရတယ်လုံးဝတော့ရှောင်စရာမလိုပါဘူးเนาะအဲ့တော့ရှားပေါ်တင်လင်းချိုတဲ့မုံနဲ့ဘာတွေလဲတရသည်ဒူရင်သည်အဲ့ဒါကခုနတကြားတို့ထညက်တို့နဲ့လှုပ်ထားတဲ့မုံနေအဲ့ဒါတွေကိုရှောင်းမယ်အဲ့တော့တချို့ကကြလဲဆရာမတခါလေးကြရင်ဟိုအရင်ကြီးရှောင်းနေရတော့သူတို့ကစိတ်ကညစ်လာစိတ်ညစ်လာတော့ဆရာမကဟိုစားခြင်းလဲနည်းနည်းစားလို့ရပါတယ်လို့အလိုလိုက်လိုက်တယ်စားလိုက်တာဒူရင်သည်တစ်လုံးနဲ့အဲ့တော့စားခြင်းလဲတမွာလောက်ပေါ့နော်ဟုတ်တယ်မလားတန်ဆေးလွန်ပေးပဲလေကြိုက်တဲ့လောက်စားနိုင်တဲ့အစားအစာကြီးဒီမှာအဲ့ဒီကဘာလဲဆိုတော့ဟင်းသီးဟင်းရွက်အမျိုးမျိုးတယ်နော်ကော်ဖီမုန့်လဖက်ဆိုလဖက်ချောက်ကော်ဖီကကော်ဖီမစ်မဟုတ်ဘူးနော်ကော်ဖီမစ်မဟုတ်ဘူး ready made ကော်ဖီတွေကတက်တယ်စီးကြိုတက်တယ်ကော်ဖီအမုန့်ကော်ဖီမုန့်စစ်စစ်ကိုစီးကြိုတကြားနဲ့ဖြော်တောက်လို့ရတယ်အခြားရှောင်းတဲ့အစားအစာတွေကဘာလဲဆိုတော့အရက်ဆေးလိပ်ကွန်းနောက်တစ်ခုကတရိတ်ဆန်ကရတဲ့အစီတွေဥပမာဝက်အစီတို့နောက်တစ်ခုကကြက်သားပဲသားဆိုရင်အရေးကွန်းရှောင်းအောင်နောက်ငပိငချောက်ငန်းပြားရေချုံမုံအဲ့တော့ကိုတွေကြိုက်တဲ့ဟာတွေသာမှတ်လိုက်တော့ဟုတ်တယ်မလားအဲ့တော့ကြိုက်တာတွေကိုရှောင်မယ်နောက်တစ်ခုကဆေးလိပ်ပေါ့နော်ဆေးလိပ်ကတော့အတောင်များတယ်လူကြီးတွေဆိုတော့အရက်တော့တိတ်တောက်လို့မရှိကြဘူးဆေးလိပ်တောက်တဲ့သူတွေတော့ဆရာမလိုင်းဘာပြောလဲဆိုတော့ဆေးလိပ်ကိုလည်းဆရာမကယောဂတစ်ခုအနေနဲ့သတ်မှတ်တယ်ဘာကြောင့်လဲဆိုတော့ဒီစီးကြိုတို့သွေးတို့တို့ကနှလုံးနဲ့ကြောက်ကက်ကိုထိသလိုစေးလေးတောက်ချင်းရလဲနှလုံးနဲ့ကြောက်ကက်ကိုထိပါတယ်ထိရတောင်မှ level အတူတူထိတယ်စီးကြိုနဲ့သွေးတို့ကတရားဖို့ထိရင်စေးလေးကလည်းတရားဖို့ထိတယ်အဲ့တော့စီးကြိုနဲ့သွေးတို့ကိုဆရာမတော်ကကုပေးလို့ရတယ်စေးလေးဖြတ်တာတော့ဘယ်သူကိုယ်တိုင်လောက်မှာလဲအဲအဲ့ဒါကြောင့်မလို့နော်အဲ့ဒါကြောင့်မလို့စေးလေးကိုလုံးဝဖြတ်ရမယ်အချိန်မှန်မှန်စားပါတဲ့ဒါအရေးကြီးရယ်အချိန်မှန်မှန်စားဖို့ကဒီမှာဆရာမတော်ကတိတ်ပြောမှမကန့်တတ်ပါဘူး6ချိန်တောင်စားလို့ရတယ်နော်စားပုံစားနီးမှန်ဖို့ပဲအရေးကြီးရယ်အချိန်မှန်ဖို့အရေးကြီးရယ်မနက်စားစားလို့ရတယ်မနက်စား6နာရီနိုးလာနေပေါ့နော်
ပြီးရင်အစာပြေ9နိုင်မှာဘိုက်စားရဆိုရင်စားလိုက်အောင်နေ့လယ်စာထမင်းစားမယ်3နိုင်စားလိုက်စားလိုက်အောင်ရတယ်နောက်ညနေစာ6နိုင်အဓိက main ထမင်းစားမယ်နောက်အစာပြေ10နိုင်မှာတစ်ခုခုစားလို့ရသေးတယ်အဲ့လိုစားတဲ့အစာတော့ကခုနဆရာမပြောတဲ့ဟာလေးတွေကိုရွေးချယ်ပြီးတော့စားတတ်ဖို့လိုတယ်လုံးဝချိုတဲ့ဟာတွေစားလို့တော့မရဘူးပေါ့နော်အတင်းအတင်းစားစားတဲ့ဟာအတင်းအတင်းစားမယ်လုံးဝရှောင်းမဲ့ဟာကိုရှောင်းလိုက်မယ်အဲ့ဒါဆိုရင်တော့ဒီလိုစားလို့ရပါတယ်တဲ့ငါတို့စီးကြိုဖြစ်ပြီးလူဖြည့်ရှုံးလိုက်တာဘာမှမစားရဘူးလို့ပြောစရာမလိုတော့เนาะအဲ့တော့ဒါလေးတွေကထမင်းပေါ့เนาะအဓိကဒါလေးတွေကတော့ဗာလဲဆိုအစာပြေပဲเนาะအစာပြေဆိုတာလဲမချိုတဲ့ဟာကိုရွေးပြီးစားပေါ့ဥမာပန်းသီးတို့ပန်းသစ်တော်တို့လေးချင်ကမှန်မှန်ပြုတ်လို့ပါတဲ့လေးချင်ကမှန်မှန်ပြုတ်လို့ဖို့လိုတယ်ဆိုတော့တပတ်မှာ9ရက်တရက်မှာ9ရက်ဝက်ခံပြုတ်လို့ရင်လုံလောက်ပါတယ်တဲ့အဲ့တော့ညာသွားဖြစ်တော့လုံးလိမ့်မရှိဘူးလို့ဆရာမထင်တယ်လုံးနိုင်လားလုံးနိုင်တဲ့သူတွေကအချိန်ပေးပြီးလုံးတဲ့သူတွေကလုံးပါတယ်မနှခင်းကိုစောစောထားပြီးလမ်းလျှောက်တိုင်းပါလုံးကြတယ်အဲ့တော့ဟိုဆရာမရဲ့ကျမတော့တလုံးဘာမှမနာပါဘူးလုံးလုံးလုံးနဲ့တော့လုံးနေရပဲလို့ပြောတဲ့သူတွေရှိတယ်ဒါပေမဲ့အဲ့နေ့တူတူကအိမ်လုံးလုံးတာနဲ့အချိန်ယူပြီးတော့လေ့ကျင့်ကလုံးတာနဲ့ကမတူပါဘူးเนาะအကျိုးရချင်းကမတူတရက်ကိုဥမာကိုလုံးနိုင်တာပစ္စည်းကရိယာမလိုပဲနဲ့လုံးနိုင်တဲ့လေ့ကျင့်ကတော့လမ်းလျှောက်တာပဲပေါ့လမ်းလျှောက်တာလမ်းလျှောက်တာလဲဟိုလိုလှုပ်လီလှုပ်လက်လျှောက်ပြီးတော့အပြန်မှာမုံဟင်းကဝင်စားကြတာမျိုးတော့လုံးလို့မရအောင်เนาะဟုတ်ပြီနော်ဒီနေ့လမ်းလျှောက်တယ်လှုပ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 ်သွားပြီးတော့ဈေးမှာရှိတဲ့ဟာလေးပတ်ပြီးစားလာခဲ့လေအဲ့ဒါမထီရောက်ပါဘူးเนาะလမ်းကိုတွတ်တွတ်လျှောက်တာမျိုးကလည်းလေ့ကျင့်ကလုံးတာပါပဲတဲ့အဲ့တော့ဘလို့လေ့ကျင့်ကနေလုံးရမလဲဒါဆရာမတို့အလွယ်တကူလုံးနိုင်တဲ့ဟာတွေကစပိန်စီးမယ်စပိန်စီးမယ်ရေကူးမယ်လမ်းလျှောက်မယ်ဒါတွေကကြတော့ဟိုလူတိုင်းတော်တော်များများလုံးနိုင်တဲ့ဟာတော့ပုံမှန်လမ်းလျှောက်ခြင်းပေါ့နော်အကုန်ကြလည်းမရှိဘူးတခြားဘာပစ္စည်းကရိယာမှလည်းမလို့လမ်းတွတ်တွတ်လျှောက်ခြင်းဒီလည်းထိရောက်နိုင်ပါတယ်မပြေးယုံတမဲလမ်းလျှောက်တာပေါ့အဲ့တော့ဖြည်းဖြည်းလေးလုံနေလို့တော့မရဘူးပေါ့အဲ့တော့လမ်းလျှောက်ဖို့အတွက်ကလည်း weight ကမတက်မှဖြစ်မှာသူတို့ကတန်တရားလဲနေရယ် weight တက်ရင်လမ်းကမလျှောက်နိုင်တော့ဘူးဒူးနာလို့အဲ့လိုမလျှောက်ရင်မလျှောက်ရင်လည်း weight ကဘာဖြစ်လာလဲထက်တက်လာတယ်အဲ့ဒါကြောင့်ဒီ weight မတက်အောင်အရင်ခုနပြောတဲ့ထမင်းလျှော့စားတာတွေပါလေလုံမယ်ပြီးရင်လမ်းလျှောက်မယ်နော်လေ့ကျင့်ခန်းပြုလုပ်ရင်အချိန်မရှိပါကားတဲ့အချိန်မရှိတာသိကြရယ်နော်အဲ့ကြောင့်ခုနဆရာမလှေကားတက်ခိုင်းလိုက်တာ၃တက်၃လွာထိတက်ခိုင်းလိုက်တာနေတိုင်းမှုစနစ်ကိုတတ်နိုင်သမျှကိုလက်လှူရှားမှုရှိစေရန်ပြုပြင်ပါတဲ့ဓာတ်လေကားမစီးပဲရိုးရိုးလေကားမှတက်ခြင်းနော်ပြီးရင်တိတ်မဝေးပါကားမစီးပဲလမ်းလျှောက်သွားပါတဲ့အဲ့တော့လမ်းလျှောက်သွားတာမျိုးကိုပဲလုပ်ရမယ်ဓာတ်လေကားနဲ့စီးတာတွေပါလေမလုံးသင့်ပါဘူးတဲ့နောက်တစ်ခုကနောက်ဒါတော့တော်တော်များများသိကျင်မဲ့ခြင်းလို့ဆရာမကထည့်ထားတာပါအင်ဆူလင်ဆေးထွားခြင်းဟာတဲ့စီးကြိုယောဂနောက်ဆုံးအဆင့်ဟုတ်ပါသလားတဲ့ဘလို့ထင်လဲစီးကြိုသွေးကြိုကိုကုသရဲ့နေရာမှာဆရာမတို့ကလိုရင်လိုသလိုပေါ့ဒီတောက်ဆေးတွေနဲ့အရင်ထိန်းကြည့်လိုက်တယ်သူစီးကြိုကနည်းနည်းအရင်ဆန်နေသေးတယ်အစောပိုင်းဆိုလို့ရှိရင်သူကစတည်တည်ခြင်းဆိုရင်တအားများတယ်အဲ့လိုအချိန်ကြလို့ရှိရင်မြင်မြန်အုပ်ချင်တယ်ဆိုလို့ရှိရင်လိုအပ်ရင်အင်ဆူလင်လည်းထည့်ရတာပဲအဲ့အချိန်ကြလို့ရှိရင်ဒါနောက်ဆုံးအဆင့်မဟုတ်ဘူးအဲ့လွင်လို့တို့ကုတဲ့အတွက်ဆရာဝန်ကထဲ့ဖို့အကြံပြုတယ်ဆိုရင်ထဲ့လိုက်ပါမကြောက်ပါနဲ့ဆရာမတို့ဒီလိုတင့်တော်တို့ပြန်ပြီးတော့ဖြုတ်ပေးပါပါမလိုတော့ဘူး तू အင်ဆူလင်မလိုတော့ဘူးတောက်ဆင်းနဲ့ရပြီဆိုလို့ရှိရင်ပြန်ဖြုတ်ပေးတယ်နော်အဲ့တော့ဒါလေးကနမူနာပြောထားတာပေါ့နော်အစားထိန်းပြီးတော့မှကုလိုက်တယ်အစားနဲ့ထိန်းပြုတ်လိုက်တယ်စားစေးတစ်မျိုးဆရာဝန်ကအရင်တင်လိုက်တယ်နောက်တစ်ခါစားစေးသုံးမျိုးတင်လိုက်တယ်ဒါမဲ့ तू ကဘာဖြစ်နေလဲရသေးတော့သူစားစေးကန်းကုံ၍ကန်းကုံပြီးတော့မှသွေးကြောကမြင့်နေတော့မယ်သူဘာဖြစ်တော့မလဲကြောက်ထဲကြတော့မယ်ကြောက်ထဲကြတော့မှာကိုနောက်ဆက်တွဲယောဂါကြောင့်မလို့အသက်တိုမယ်ကြောက်ထဲကြပြီးတော့ကြောက်ထဲကြတယ်ဆိုတာစီးကြောကတအားမြင့်လာပြီဆိုလို့ရှိရင်နောက်ဆက်တွဲယောဂါနဲ့အသက်တိုရမယ်တကယ်ပြန်ကြောက်ထဲကြတယ်ပေါ့အဲ့လိုမဖြစ်အောင်တံတားထိုးလိုက်တယ်အဲ့တံတားလေးကဘာလဲအင်ဆူလင်အဲ့တော့အင်ဆူလင်နဲ့တံတားထိုးလိုက်တဲ့အခါကျကြောက်ထဲမကြတော့ဘူးဘဝကိုဆက်လျှောက်သွားပြီးတော့ပန်းနိုင်ကိုရောက်သွားမယ်တဲ့အဲ့တော့သွေးကြိုထိတ်နိုင်ပြီးတော့နောက်ဆက်တွဲယောဂါကြီးကင်းဝေးသွားမယ်ဒါကြောင့်မလို့အင်ဆူလင်ကနောက်ဆုံးဈေးမဟုတ်ဘူးလိုအပ်တဲ့အချိန်မှာလိုသလိုဆရာမတို့ကတရားထိုးပေးမယ်အဲ့ဒါပြီးရင်နောက်မလိုတော့ဘူးဆိုလို့ရှင်တော့ပြန်ဖြုတ်လို့ရပါတယ်နော်အဲ့တော့စီးကြိုသွေးကြိုယောဂါခီးစဉ်ကိုကြည့်အောင်ခီးစဉ်တက်နော်အဲခီးစဉ်တက်မှာစီးကြိုစဖြစ်ချိန်စတည်တဲ့အချိန်မှာစီးကြိုထိမ့်လိုက်တယ်ထိမ့်လိုက်တဲ့ညညနောက်ဆက်တွဲယောဂါမရှိဘူးအစာထိန်း၍ကုတယ်အဲ့တော့ဆရာဝန်ကဆေးမပေးသေးဘူး
အစားလေးရှော့ကြည့်လိုက်ပါအောင်ထိန်းကြည့်လိုက်ပါအောင်လေ့ကျင့်ခန်းလေးလုပ်လိုက်ပါအောင်ဒါစဖြစ်တဲ့အချိန်ပေါ့အဲ့ဒီအချိန်မှာမရတဲ့ခါကျတော့စားစေးတစ်မျိုးနဲ့စားစေးတစ်မျိုးထည့်လိုက်တယ်စားစေးတစ်မျိုးထည့်လိုက်တဲ့ခါကျတော့သွေးကြောကထိန်းနိုင်သွားပြီသွေးကြောထိန်းနိုင်ရင်နောက်ဆက်တဲ့ယောဂါမရှိဘူးနောက်စားစေးနှစ်မျိုးထည့်တဲ့သူမှာနှစ်နှစ်နေတော့စားစေးနှစ်မျိုးထည့်လိုက်တယ်အဲ့ဒီအချိန်မှာလည်းနောက်ဆက်တဲ့ယောဂါမရှိဘူးအဓိကတော့သွေးကြောထိန်းနိုင်ရင်နောက်ဆက်တွဲရမရှိပါဘူးနော်စားသေး၃မျိုးထည့်တယ်သွေးကြိုထိနိုင်တယ်နောက်ဆက်တဲ့ယောဂမရှိဘူးဆိုလိုတာဆရာမတို့ကဒီလိုသွေးကြိုထိနိုင်တဲ့အဆင့်မရောက်မချင်းဆေးရတော့ထည့်ထည့်ပေးနေမှာပဲဘာဖြစ်လို့လဲနောက်ဆက်တဲ့ယောဂမရှိအောင်လို့နော်နောက်ပိုင်းဘာဖြစ်သွားလဲအင်ဆူလင်ထိုးရတဲ့အချိန်ရောက်လာမယ်ယောဂသက်တမ်းက10နှစ်အဲ့ဒီအချိန်ထိလဲသွေးကြိုကထိနိုင်လို့မယ်နောက်ဆက်တဲ့ယောဂမရှိသေးဘူးအင်ဆူလင်ထိုးပြီး15နှစ်အင်ဆူလင်တစ်မျိုးပဲထိုးပြီ15နှစ်ရှိသွားပြီသွေးကြောကဘာဖြစ်နေတော့မလဲထိနိုင်နေတော့မယ်နောက်ဆက်တွဲရှိပြီလားမရှိသေးဘူးနှစ်20ဆိုလဲအဲ့တိုင်းပဲဒါဆိုလို့တော့စီကြောသွေးကြောဖြစ်ပြီးတော့မှ10နှစ်ဆိုလဲနေကောင်းနေမယ်15နှစ်ဆိုလဲနေကောင်းနေမယ်နှစ်20အထိလဲနေကောင်းနေမှာပဲတဲ့နှစ်30အထိလဲနေကောင်းနေမှာပဲဒါစီကြောသွေးကြောယောဂရဲ့ခီးစဉ်1ပေါ့ကိုရီးယားအသက်50မှာစီကြိုသွေးကြိုဖြစ်ရင်အသက်80အထိလည်းနေကောင်းနေမှာပဲကျန်းမာနေမှာပဲဒါဆိုရင်နောက်ဆက်တွဲယောဂမရှိလို့ဒါနောက်ခီးစဉ်နှစ်ကိုကြည့်မယ်နော်ခီးစဉ်နှစ်ကဘယ်လိုဖြစ်မလဲဆိုတော့ကဲစပြစ်တဲ့အချိန်မှာယောဂစောစောမသိဘူးဖြစ်မှန်းမသိတဲ့အခါကျတော့သွေးကြိုထိလာမထိဘူးမထိတော့ဘာဖြစ်လာလဲလဲစပြစ်ဖြစ်ချင်းတော့နောက်ဆက်တွဲကတော့မရှိသေးဘူးပေါ့အဲ့တော့နောက်တစ်ခါ तू ကဆရာဝန်ကဆေးထည့်လိုက်တယ် तू ကဆေးမှန်မှန်မတောက်ပါဘူးစိမမမတော့တော့3နှစ်ကြာတဲ့အချိန်မှာအဲယောဂစတည်တဲ့အချိန်3ငါနေပြောမှာ3နှစ်ကြာတဲ့အချိန်မှာသွေးကြောကမထိနိုင်သေးဘူးဒါပေမဲ့နောက်ဆက်တွဲကမရှိသေးဘူးဆရာမခုနပြောသလို9နှစ်ကြာမှစပြီးတော့မှရှိမယ်နောက်ဆက်တွဲတွေကစားစေးတစ်မျိုးထည့်လိုက်ပြီး9နှစ်ရှိလာပြီးသွေးကြောမထိနိုင်သေးဘူးနောက်ဆက်တွဲကမရှိသေးဘူးစားစေးတစ်မျိုးထည့်လိုက်ပြီး9နှစ်ကြာလာပြီးသွေးကြောကမထိနိုင်သေးဘူးနောက်ဆက်တွဲကစဖြစ်လာပြီးအမကြောက်ကြက်ထရင်ထိမယ်နှလုံးသွေးကြောပိတ်ရင်ပိတ်မယ်စားစင်းနှမျိုး10နှစ်ချစ်သွားပြီသွေးကြောကမထိနိုင်သေးဘူးယောဂါရဲ့လာပြီကြောက်ကြက်ကတစင်ပြီးတစင်ဖြစ်လာတဲ့သဘောမျိုးပေါ့အဲ့တော့စားစင်းနှမျိုးနဲ့အင်ဆူလင်ပေါင်းလိုက်တယ်သွေးကြောကမထိနိုင်သေးဘူးယောဂါနောက်ဆုံးအဆင့်ရောက်သွားတယ်အဲ့တော့နောက်ဆုံးဘာဖြစ်သွားမလဲတက်တန်းကုံဆုံးသွားနိုင်ပါတယ်တဲ့ရမလို့ဒါကခီးစဉ်တနေ့ခီးစဉ်နှစ်ကိုရှင်ပြရတာကိုရီးယားခီးစဉ်တစ်ကိုပဲရွေးချယ်มาပေါ့เนาะအဲ့တော့သွေးကြိုထိနေအောင်ထိမယ်နောက်ဆက်တွဲမရှိအောင်အခုကတည်းကတေချာပြင်ဆင်ထားမယ်ပေါ့เนาะဒါဆိုရင်မှားခြင်းတဲ့ဟာလေးကတော့မပေါ့ပါနဲ့နေမကောင်းမှဆေးကုရခြင်းမဟုတ်ဘူးနေကောင်းတယ်လို့ရှိကြတဲ့ကုသဖို့လိုတယ်ပြီးတော့သွေးအဖြေကိုသာကုရမယ်သွေးအဖြေကိုလည်းကုရမယ်ဥမာငါနေကောင်းနေရပဲစီးကြိုကတော့200ကျော်300ဖြစ်နေတယ်နေကောင်းနေရပဲဆိုပြီးတော့မှဆေးမတောက်လို့မရဘူးတဲ့။အဲ့တော့နေကောင်းနေတဲ့ A1C က30ဖြစ်နေရယ်ဆေးမတောက်လို့မရဘူး။အဲ့တော့ဆရာမတို့ကဘာကိုကုဖို့လဲအရေးကြီးလဲ။သွေးအဖြေကိုကောင်းအောင်လုပ်ဖို့လဲအရေးကြီးပါတယ်နော်။အဲ့ဒါဆိုရင်လမ်းလုံးမှာပဲရက်နေမလား။အခုပဲစလုံးမလား။ဘာကြောင့်ဖြစ်တာလဲဘလို့ကောက်ဝဲရမလဲဆိုတာသိပြီပြီဆိုရင်ဆက်လုံးရမယ့်ဟာတွေကိုဆင်းလာပြီးလောက်ပြီပေါ့နော်။ဒါဆိုရင်ကောင်းစွာထိမ့်သိမ့်မှုလိုင်းနာတဲ့အချက်၈ချက်လေ့ကျင့်ခန်းလုပ်မယ်အစားပုံမှန်စားမယ်အချိန်မှန်မှန်စားမယ်အဲ့တော့ဒါလေးကတော့ဗာလဲဆိုတော့ကိုလုံးနိုင်တဲ့အချက်တွေပေါ့နော်ပြီးရင်ကိုလေ့ကျင့်ပုံမှန်ဖြစ်အောင်ထိုးမယ်အဝမ်းမလုံအောင်လို့ဆေးလိပ်တောက်ခြင်းဟာစီးကြိုသွေးယောဂရဲ့နောက်ဆက်တွဲဖြစ်ပွားမှုနှုန်းတက်စေ၍ဆေးလိပ်ဖြတ်ပါခဏဆရာမပြောတဲ့ဟာလေးပေါ့နော်အရက်သေးစားဆိုရင်လွန်ကျွမတောက်ရပါဘူးသွေးကြိုပမာဏကိုသိဖို့သွေးကြိုပုံမှန်စစ်မယ်သွေးကြိုယောဂအတွက်တောက်နေသောဆေးကိုဆရာဝန်ညွှန်ကြားချက်မပါဘဲမရက်ပါနဲ့မရက်နဲ့ဆိုတာဥမာတချို့ကြတော့ကောင်းသွားပြီဆိုပြီးတော့မှဟိုဆရာဝန်ကိုလည်းမပြပြဘူးတနည်းနည်းနဲ့နယ်ရောက်နေလို့မပြပြတာလည်းဖြစ်နိုင်တယ်ဒါပေမဲ့ကောင်းနေရပဲဆိုပြီးတော့မှမတောက်ဖြစ်တော့ဘူးမတောက်တော့စစ်လက်မစစ်ဖြစ်ဘူးစီးကြိုရဲ့သဘောတရားထိမ့်နိုင်နေပြီဆိုလို့ရှိရင် तू ကတနည်းနည်းနဲ့လောက်တည်းကနေကောင်းနေဒါပေမဲ့နောက်ပိုင်းနေမကောင်းတော့ဆိုလို့စစ်လက်တဲ့အချိန်ကျမှစီးကြိုကပြန်ပြောမှမိုးထိုးနေရမျိုးတွေဖြစ်တတ်တယ်အဲ့အချိန်ကျတော့ကြောင်မလို့ဆရာဝန်ညွန်ကြားချက်မပါဘဲနဲ့မရက်ရဘူးနောက်တစ်ခုကကြတော့ဆရာမမှားချင်တာစီးကြိုသွေးကြောခုနပြောသလိုသွေးတန်းမှာကွာတကြားတက်များနေတာဆိုတော့ကိုယ်ခန္ဓာကိုသွေးလေပတ်မှုရှိနေတဲ့၍ဒီယောဂါရှိနေမှာခွဲစိတ်တဲ့
ခွဲစိတ်လို့ပျောက်သွားတဲ့ဟာမျိုးမဟုတ်ဘူးအဲ့ခါကျတော့တသက်လုံးရှိတဲ့ယောဂဖြစ်တဲ့ကြောင့်ထိမ့်ဖို့လိုအပ်ပါတယ်စေးသည်ရပ်ဖို့မဟုတ်ဘူးတကယ်လို့အမေတို့အတော်တို့မှပုံမှန်ဖြစ်သွားပြီဆိုလို့ရှိရင်အဲ့ဒီပုံမှန်မှန်တမ်းလေးတိုင်းစေးတောင့်နေဖို့ပဲเนาะစေးကိုဟိုရှော့လို့တော့ရမယ်ရက်လို့မရအောင်ရှော့တယ်ဆိုတာလည်းဟိုအရန်ကြသွားမှာဆိုလို့နည်းနည်းချင်းပြန်ပြီးတော့ဆုတ်ပေးတဲ့သဘောပေါ့เนาะစီဂျိုတူဂျိုယောဂအတွက်ဆရာဝန်နဲ့ပုံမှန်ကြတတ်ဖို့လိုအပ်ပါတယ်တဲ့မပြပြရင်လည်းစေးလေးကတော့ပုံမှန်တောက်နေရမယ်ဟုတ်ပြီနော်အဲ့တော့ဆရာမပြောချင်တဲ့အကြောင်းအရာလေးတွေကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်အခုရောမေးချင်တာရှိရင်လည်းမေးလို့ရပါတယ်ကိုယ့်အတွေ့အကြုံတွေကို share လုပ်ချင်လည်းလုပ်လို့ရတယ်နောက်တစ်ခုအတွေ့ရများတာပေါ့နော်အတွေ့ရများတာဘယ်လိုမျိုးလဲဆိုတော့ဒီစီဂျိုစကူးတဲ့အချိန်မှာစတည်တဲ့အချိန်မှာ300ကျော်400ဖြစ်နေတဲ့သူတွေရှိရယ်ဘာမှမခံစားရအောင်ဘာမှမခံစားရတော့စီးကြိုရှိရယ်ဆိုပြီးလာပြရောလာပြတော့ဆရာဝန်ကဆေးထည့်လိုက်ရောဆေးထည့်လိုက်တော့မှဆရာမတို့လိုချင်တဲ့တားခဲ့ရအောင်ချလိုက်တယ်စသာချင်းဆရာမတို့ကတားခဲ့ရအောင်ဝုန်းငနဲ့မချပါဘူးတဆင်ချင်းပေါ့ချလိုက်တဲ့အချိန်မှာ तू က200အောက်ကိုရောက်သွားတယ်200ဆုံးဆုံး200အောက်ကိုရောက်အဲ့အချိန်မှာ तू ရမ်းမှုတယ်မခံမရနိုင်ဘူးဆရာမရဲ့ရမ်းမှုတယ်ဆေးတံမခံနိုင်ဘူးပြောရလို့ရှင်ဒါမဲ့အဲ့ဒီပမာဏဒီတကယ်တမ်းကောင်းတဲ့အဆင့်တောင်မဟုတ်သေးဘူးချုံပဲချသေးတာအဲ့ဒါကြတော့အဲ့ဒီဟာကို तू ကမခံနိုင်လို့ပြန်ပြောမှအချိုတွေစားမယ်အစားတောက်တွေရမ်းများမယ်ဆိုရင်ဒီတောင်ကိုကြောနိုင်မှာမဟုတ်ဘူးအရန်ကြီးကြတာမဟုတ်ဘူးခဏတီးခံမှာတီးခံမှာ3-4ရက်နေလို့ရှိရင်ဒီဟာကိုပြန်ပြောမှဟိုညှိနိုင်သွားလိမ့်မယ်ဒီဟာကိုပြန်ပြီးနေနိုင်သွားလိမ့်မယ်ဆရာမပါစင်အများနဲ့နမူနာပြောပြလေးရှိပါတယ်ဥပမာလူတစ်ယောက်ကတရက်ကိုကလေးတယောက်ကမုံမိုးတောင်းရနေရဆိုတော့အဲ့တောင်းနဲ့ तू ကပေါပေါတီတီသုံးဆွဲနေရပါတော့ तू ဝဲချင်တာရဲ့ဝဲနေတဲ့ရကြာ तू ကို9,000ပဲပေးတော့မယ်အဲ့တော့9,000ပေးတော့ तू ကဒီနေ့ကြတော့ तू ကမုံမိုးကမလောက်တော့ဘူးခါတိုင်းလိုမျိုးကောင်းကောင်းမုံမိုး तू ပေါပေါတီတီမသုံးနိုင်တော့ तू မသုံးနိုင်တော့ရောင်းလဲလဲဖြစ်နေတိတ်ပြီးတော့သူ့အတွက်အဆင်မပြေဘူးအဲ့နေရဒါပေမဲ့ तू ကိုနေ့ကို9,000ပဲပေးတော့မှာနောက်ရက်ကျရင်လောက်အောင်သုံးထပ်မပေးဘူး9,000ပဲဆိုအဲ့9,000လေးနဲ့ तू ကဒီကဘလောက်သူ့ရဲ့ဟိုဝယ်တဲ့ပမာဏကိုရှော့ရှော့ပြီးတော့မှဝယ်ပြီးတော့တုံးလိုက်တဲ့အချိန်ကျတော့အဲ့9,000နဲ့ပြန်ပြီးတော့အဆင်ပြေသွားတယ်အဲ့သဘောမျိုးပဲအဲ့တော့3-4ရက်လောက်နည်းနည်းလေးတီးခံပြီးတော့နေလိုက်အဲ့ဒါဆိုရင်ပြန်ပြီးတော့အဆင်ပြေသွားလိမ့်မယ်အဲ့လိုအဆင်ပြေပြီးနှစ်ပတ်သုံးပတ်လောက်ကြာတဲ့အထိအဆင်ပြေပြီးဆိုရင်ဆရာမတို့ကနောက်ထပ်တစ်ဆင့်ထပ်ပြီးတော့နှိမ်ပြီးတော့မှ200ကနေပြီးတော့မှ200အောက်ရအောင်ပြန်ချမယ်ထပ်ချမယ်200အောက်ရအောင်ရင်100ကျော်ကျော်ဖြစ်သွားပြီဆိုရင်အဲ့ဒါ okay ပြီအဲ့အချိန်မှာဆရာမတို့ကအဲ့စေးလေးနဲ့သူ့ကိုတောက်လျှောက်ပေးတာမှာပေါ့ဆိုလိုတာတဆင်ချင်းချမယ်အဲ့လိုချတဲ့အချိန်မှာလည်းပဲမူးဓာရီပိုင်ဖြစ်တတ်တယ်အဲ့ဒီအချိန်မှာအချိုဓာရီပိုင်အလွန်ကျွံပြန်စားတာမျိုးတော့မလုပ်ရဘူးပေါ့နော်မလုပ်သင့်ဘူးအဲ့ဒါကလည်းဟုတ်တယ်တော်တော်များများမေးကြတာပေါ့အဲ့တော့ခုနကပြောသလိုဆီယမားကဒီကိုဆေးတင်လိုက်ပြီဆိုလို့ရှိရင်ဒီစီချိုမှတ်တမ်းလေးကိုလုတ်ခဲ့စေခြင်းတယ်အဲ့ဒါမှဆီယမားကဆေးညှိပေးလို့ရမှာပေါ့ဥမာဆေးတောက်လို့ကိုယ်ဆေးရ3မျိုးဖြစ်နေပြီစီးကြွားလည်းအတန်အသင့်ကောင်းလာပြီကောင်းလာပြီဦးလေးအနေနဲ့အဲကိုယ့်ရဲ့အစားအသောက်ကိုထိနိုင်နေပြီလားထိနိုင်နေပြီကျွန်တော်ကဒီလောက်များများစားရင်ကိုနေလို့မကောင်းတော့ဘူးဒါကြောင့်မလို့ထိနိုင်နေပြီဒါဆိုရင်ဆရာမဒီဆေးလေးတစ်မျိုးကိုရှော့ကြည့်လိုက်မယ်အဲ့လိုမျိုးပေါ့အဲ့ဒါဆိုရင်တဖြည်းဖြည်းနဲ့ဆေးကိုပြန်ပြီးတော့ဆုတ်ပေးလို့ရတယ်လူကကိုယ်တိုင်ကလိုက်ပြောမှလုံနိုင်တဲ့ပမာဏပေါ်မှာလည်းမူတည်ရယ်နော်လေ့ကျင့်ခန်းလုံနိုင်တဲ့ကျွန်တော်ကတော့အဲ့ဒါဆိုရင်ဆေးရှော့ပေးလို့ရတယ်ကျွန်တော်အစားကိုရှော့နိုင်တယ်အဲ့ဒါဆိုရင်ဆေးရှော့ပေးလို့ရတယ်နော်ဟိုပထမမိကုံးအနေနဲ့ကတကယ်လို့အဆင့်ဟိုဆေးတစ်မျိုးတည်းတောက်နေတယ်ကိုလက်လှုပ်ရှားမှုလည်းလုံနိုင်သွားပြီအစားလည်းထိနိုင်သွားပြီဆိုလို့ရှိရင်ဆေးဖြတ်ကြည့်လို့ရတယ်ဆေးဖြတ်ပြီးရင်တော့ကိုယ့်ဘာကိုပြစ်မထားနိုင်အောင်ဖောက်ကြည့်ဦးငါတားခက်ရောက်သေးလားထိနိုင်နေသေးလားဥမာခုနပြောတဲ့မနက်ခင်း130အောက်စားပြီး180အောက်ရနေသေးတယ်ဆိုရင်ဦးလေးကိုဆေးပြန်မထည့်ပဲရတယ်နောက်တစ်ခုကကျတော့စီချိုဆက်ပေါ့ဆက်မျိုးစားရတော့အမျိုးမျိုးရှိတယ်အဲတချို့က ISO လက်မှတ်ရဆက်တွေကပို့ပြီးတော့ကောင်းတယ်ပြီးရင်နောက်တစ်ခုကကျတော့အဲ့လိုတစ်ခုတည်းကိုပဲတသက်လုံးသုံးနေတဲ့ဟာမျိုးတော့မလုံးသင့်ဘူးဟိုကိုယ့်ဆက်ကတက်တန်းကြာလာပြီဆိုလို့ရှိရင်တခြားဆက်တစ်မျိုးနဲ့ထပ်တိုက်ကြည့်ရမယ်နော်အဲ့လိုမျိုးလေးဆိုကြဆရာမမြန်မာနိုင်ငံပေးတဲ့ဟာမြန်မာနိုင်ငံပေးတဲ့ဟာဒီ FDA က approve လုပ်ထားတဲ့ဟာကြီးလည်းရှိတယ်အဲ့ဒါလည်းသုံးလို့ရတယ်ပြောနေနိုင်ငံညာ ISO အတိမတ်ပြုစက်တွေလည်းရှိတယ်เนาะစက်တွေအများကြီးဟိုတရုတ်ပြည်ကဝင်လာတယ်အများကြီးတိတ်ခေါ်ရမယ်ဖြစ်လို့ဟုတ်တယ်ဒါပေမဲ့တချို့ဒီဟိုမှန်တဲ့ဟာကြီးလည်းရှိတယ်
များသွားဖြင့်ကိုကစိတ်မချဘူးဆိုလို့ချင်းကိုဝယ်လာတဲ့ဟာကိုနှလုံးသုံးလုံးတိုက်ပြောမှစိတ်ကြည်လိုက်လုံးဝတတမထက်တူတဲ့စီးကြိုဆက်ရလို့တော့မရှိဘူးငါးတို့တစ်ဆယ်တို့လောက်กว่าတော့ရှိတယ်နော်အဲ့လောက်ကတော့ဆရာမတော့လက်ခံလို့ရပါတယ်အဲ့ဒါကတကယ်တမ်းဒီမြမပြီမပြီဖြစ်ကဘာမပြီဖြစ်စီးကြိုသမားတွေအရန်ပေါ်လာတော့ဒါမျိုးတွေကအရန်လောက်စားလို့ကောင်းနေတာပေါ့နော်အခုဆရာမပြောသွားတဲ့အထက်မှာတခုမှမပေါအောင်เนาะတကယ်တမ်းဆရာမတို့ဒီနိုင်ငံတကာပညာရှင်တွေရောဆရာဝန်တွေရောဆွေးနွေးပြီးတော့မှအတည်ပြုထားတဲ့ကုသမှုကဒီခုနဆရာမပြောသွားတဲ့အတိုင်းပဲကိုလက်လှူရှာမှုလုပ်မယ်နောက်တစ်ခုကပြီးတော့အစားအသောက်ကိုကျန်းမာရေးနဲ့ညွတ်တဲ့ဟာကိုစားမယ်ဆရာဝန်ညွှန်ကြားတဲ့ဆေးကိုတောက်မယ်ဆရာဝန်ညွှန်ကြားတဲ့ဆေးကိုထိုးမယ်ဒါဆိုရင်ပြီးပြီအခြားခုနပြောတဲ့နှုတ်မုံနေပါလေဆိုတော့အစားထိုးအနေနဲ့တောက်လို့ရတာမျိုးရှိတယ်တကယ်လုံးဝစီးကြိုတော့မကုပေးပါဘူးစီးကြိုစေးမဟုတ်ပါဘူးအဲ့တော့ဆိုလိုတာဒီမြမပြီမှာဆိုလို့ရှင်လဲနှုတ်မုံအမျိုးမျိုးရှိတယ်နှုတ်မုံအမျိုးမျိုးရှိတယ်ဆရာမမတောက်ရဘူးလို့တော့မတားဘူးဒါပေမဲ့အဲ့ဒါတွေတောက်လို့စီးကြိုကြမယ်လို့ခေါင်းထဲမှာလုံးဝမရှိအောင်နော်အဲ့တော့ဥမာဆရာမတို့ကဘလို့အခါမျိုးမှာဆရာမတို့ကိုယ်တိုင်ကညွန်တဲ့အခါမျိုးရှိတယ်ဘလို့အခါမျိုးလဲဆိုရင် तू ကစီးကြိုရှိတယ်နံပါတ်၁စီးကြိုရှိတယ်နံပါတ်၂ထမင်းမစားနိုင်ဘူးနံပါတ်၃နှကောင်းပိုင်းနဲ့အဟာရကိုမှီဝဲနေရတယ်အဲ့လိုလူတွေဆိုရင်အဲ့ဒီမှုံလေးဖြော်ပြီးတော့ထည့်ပေးရဒါပဲကိုကစားနိုင်တောက်နိုင်နော်စားနိုင်တာမှလွန်နေရမယ်ဆိုတဲ့လူတွေကတော့အဲ့လိုမှုံကိုလုံးဝတောက်စရာမလိုအကုန်အတူတူပဲအဲ့ယေစုဆေးပြားဆိုတာလည်းရှိသေးတယ်နော်အဲ့ဒါတွေကအယမ်းမားတဲ့ယူဆတွေပေါ့နောက်ပိုင်းတကယ်တမ်းစီးကြိုချနိုင်လာပြီဆိုရင်ဆရာမတို့ဒီဟိုပါပေါ့နိုင်ငံတကာပေါ့တကဘာလုံးကဆရာဝန်တွေက research လို့ခေါ်တဲ့သူတေသနာမျိုးစုံလုပ်မယ်လုပ်ပြီးလို့မှန်တယ်ကောင်းတယ်ဆိုလို့ရှိရင်ဆရာမတို့ကိုယ်တိုင်းကွာ on မှာတခြား line ပေါ်မှာဘာမှကြီးညာစရာမလိုเนาะအခုဆရာမတို့ on သမျှဈေးတိုင်းဒီသူတေသနာဤမျိုးစုံနဲ့နှစ်ပေါင်းမြောက်သာလှုပ်လာတဲ့ဈေးတွေကိုပဲပေးတာဖြစ်တယ်အဲဆိုရင်ဒီနေ့အချိန်ပေးပြီးတော့တက်ရောက်လာကြတဲ့ဘာဘာတို့တော်တော်တို့ရောเนาะဒီမှာလှုပ်ပေးတဲ့ Ryan Malika ဈေးကန်းရောနောက်ရိုက်ကွေးတာဝန်ယူပေးတဲ့ဇီဖမ်အဖွဲ့ဒါအားလုံးကိုကျေးဇူးအများကြီးတင်ပါတယ်Zee Farm, caring for well-being.